ฮัลโหลကျွန်တော်တို့ဒီနေ့ seminar ကိုစပါမယ်နည်းနည်းလေးနောက်ကျသွားတာခွင့်တော့ပါဘာလို့ကျွန်တော်တို့ live broadcast လုပ်တဲ့ system လေးနည်းနည်းလေးလွဲနေလို့ပါအခုတော့ okay သွားပါပြီအဲ့တော့ကျွန်တော်ဒီနေ့မြန်မာ professional civil engineer group ရဲ့အောက်မှာကျွန်တော်တို့ Sunday talk week 4ကျွန်တော်ရည်3နာရီဒီနေ့မှာပြောပါမယ်ကျွန်တော်ဒီနေ့အဓိကပြောမယ့်ခေါင်းစဉ်က Mobile Foundation for Site EngineerSite engineer တွေတည်တည်တည်လိုက်တဲ့ဘိုးပိုင်ကြောင့်ပဲကျွန်တော်ပြောမှာပါ design engineer တို့တခြားလူတွေတော့မဟုတ်ပါဘူးအဲ့တော့ကျွန်တော်အနေနဲ့ကျွန်တော်မိတ်ဆက်ရရင်ကျွန်တော်နာမည်ကဒေါက်တာစိုးသိမ့်ပါကျွန်တော်1985ဘွဲ့ရပြီးတော့ကျွန်တော်မြို့ပြ engineer ဌာနမှာ1989နေပြီးတော့60ခုနှစ်အထိအထက်ကအထိကျွန်တော်လုပ်ခဲ့ပါတယ်ပြီးတော့မှကျွန်တော်အဲ့ဒီအချိန်မှာတော့ကျွန်တော် AID မှာမာစာတက်ပြီးတော့60တက်လုပ်ခဲ့ပြီးတဲ့အချိန်မှာ NUS မှာ PhD ဆက်တက်ခဲ့ပါတယ်။လက်ရှိကျွန်တော် professional license တွေအနေနဲ့မြန်မာ engineer ကောင်းဖက်မှာ BE geotechnical, BE construction, BE water resources နဲ့ RE structure ယူလာပါတယ်။စင်ကာပူနိုင်ငံမှာလည်းပဲကျွန်တော် resident engineer register IES ACES မှာကျွန်တော်လုပ်ထားပါတယ်။နောက်စင်ကာပူ structure C ဆိုတာရဲ့ဒီမှာလည်းပဲကျွန်တော် register လုပ်ထားပါတယ်။ဒါကျွန်တော်ရဲ့အကျဉ်းချုပ်ပါ။ကျွန်တော်ရဲ့အတွေ့အကြုံရပြောမယ်ဆိုရင်ကျွန်တော်ဒီကျောင်းဆရာရန်ကုန်မှာ14နှစ်မလေးရှားမှာ2နှစ်စင်ကာပူမှာ site engineer project engineer အနေနဲ့ကျွန်တော် 10 နှစ် main contractor ဒီမှာလေးမှာလုပ်ခဲ့ပါတယ်နောက်ပြီးတော့ကျွန်တော် design engineer အနေနဲ့ 2006 ကနေပြီးတော့2012အထိ design engineer နဲ့လုပ်ခဲ့ပါတယ်ရန်ကုန်ကို2012မှာပြန်လာပြီးအခုချိန်အထိကျွန်တော် general consultant design engineer consultant စသည်ဖြင့်ကျွန်တော် project quality project ဒီမှာတော့များများလုပ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အတွေ့အကြုံရအတွေ့အကြုံညဝင်ရင်းနဲ့အဓိကကကျွန်တော် Bowpine Foundation for Site Engineer ကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ group ထဲမှာကျွန်တော်တို့ civil engineer တွေကောတခြားလူတွေကောလူ၄000လောက်ရှိတယ်လို့ပြောပါတယ်အဲ့တော့တစ်ခါလေကြာရင်ကျွန်တော်တို့ engineer တွေကငယ်တဲ့လူတွေကပို့ကို engineer လားလူ့ဓမ္မကောင်းလားမခွဲခြားတတ်ဘူးသူတို့ရဲ့ duty တွေဘာတွေရှိလဲဆိုတာကိုမသိကြဘူးမသိတဲ့အတွက်တစ်ခါကျတချို့လူတွေကကိုယ့်ကို engineer လို့မလုပ်ပဲနဲ့လူ့ဓမ္မကောင်းလို့လုပ်နေတာတွေရှိနေတယ်ဒါကြောင့်မို့ကျွန်တော်အဲ့ဒါကိုပထမဦးဆုံးကြီးကျွန်တော် highlight လုပ်ချင်ပါတယ်အဲ့တော့ engineer ဆိုတာဘာလဲလူ့ဓမ္မကောင်းဆိုတာဘာလဲအဲ့တော့ကျွန်တော်တို့ဖြစ်ရမှာကကျွန်တော်တို့ဒီ engineer ဖြစ်ရမှာလူ့ဓမ္မကောင်းမဖြစ်ရဘူးဒါကိုကျွန်တော်အရေးထားပြောချင်ပါတယ်အဲ့တော့engineer နဲ့လူ့ဓမ္မကောင်းနဲ့ဘာကွာတယ်ဒီ drawing နဲ့ engineer နဲ့ပတ်သက်တဲ့ construction drawing တွေကိုလူ့ဓမ္မကောင်းတွေကမပတ်ဘူး engineer တွေကအဲ့ drawing တွေကိုတေချာချာဖတ်ရတယ်လူ့ဓမ္မကောင်းတို့ပြောတဲ့လူကဆိုက်ရောက်ရင်မလုပ်နဲ့ဆိုက်ရောက်ရင် helmet ဆောင်းတယ် safety boot စီးတယ်မိုးကဝစ်တယ်မိုးရွာရင်ပြီးရင်မိုးထဲမှာလမ်းလျှောက်ရတယ်လူ့ဓမ္မတွေကြီးကြရတယ်ဝက်ထဲမှာလမ်းလျှောက်ရတယ်လုံးဝရှင်းလားမရှင်းလားစပ်ပွန်ရှင်းလားရေးရတယ်အဲ့ဒါလုံးဝကောင်းရဲ့တာဝန်အင်ဂျင်နီယာရဲ့တာဝန်မဟုတ်ဘူးအင်ဂျင်နီယာကဘာလုပ်ရမှာလဲအင်ဂျင်နီယာကဒီ project အတွက်ထုတ်ပေးထားတဲ့ drawing တွေကိုဖတ်ရမယ်နားလည်ရမယ်အသေးစိတ်ပြီးရင် consultant တွေနဲ့ညှိနှိုင်းရမယ်ဆွေးနွေးရမယ် inspector တွေနဲ့ညှိနှိုင်းရမယ်ဆွေးနွေးရမယ် subcontractor တွေကိုယ့်ရဲ့ supervisor တွေကိုဥဆောင်ပြီးတော့လုပ်ရမယ်တာဝန်ကအင်ဂျင်နီယာလို့နော်အဲ့တော့အင်ဂျင်နီယာနဲ့လုံးဝကောင်းနဲ့ခွဲရသိဖို့လိုတယ်။ကိုအခုချိန်မှာလူ့ဓမ္မကောင်းဖြစ်နေခဲ့ရင်အင်ဂျင်နီယာဖြစ်အောင်ကြိုးစားကြပါ။အဲ့တော့ကျွန်တော်တို့ site engineer တယောက်လို့ပြောလို့ရှိရင်ခိုင်ကြတချို့ကပြောတယ်ကျွန်တော်ကတည်းကအဲ့လို site ထဲမိုးကဝဲဖနက်စီဖမ်းနဲ့ဆောင်းပြီးအလို့သမားတွေကြီးကြမှာကြိုက်တယ်လို့တချို့ကပြောတယ်။ကျွန်တော်တော့လက်မခံဘူး။အင်ဂျင်နီယာကဘယ်မှာတော်ရမှာလဲ။ကျွန်တော်တို့ဒီ project နဲ့ပတ်သက်တဲ့ standard drawing တွေ particular drawing တွေဟုတ်တော့ practice တွေ specification တွေ method statement တွေ standard operation procedure တွေဆိုတာကိုနားလည်အောင်လုပ်ရမှာဒီ engineer ရဲ့တာဝန်အဲ့တော့နောက်ပြီးတော့တချို့ကပြောတယ် engineer အလုပ်လုပ်ရင်ဟေးအလုပ်လုပ်ရင်မှားမှာပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုလက်မခံပါဘူး engineer ဆိုတာကခုနပြောတဲ့ drawing တွေလေ့လာမယ် spec တွေလေ့လာမယ် method statement တွေလေ့လာပြီးရင်လုပ်လိုက်တာနဲ့အမှားမပါဘူးအမှားပါပြီဆိုတာနဲ့ကျွန်တော်တို့အစံဒီပို့ကုန်နဲ့အချိန်ဒီပို့ကုန်နဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ policy ကပါလေဆိုရင်
do it right first time ဘာမှကြီးမှာမှောင်လုံးမဲ့လို့ပြင်ဆင်ရပါပြီအင်ဂျင်နီယာရဲ့တာဝန်အဲ့တော့ကျွန်တော်နည်းနည်းလေးပြောမယ်ခင်ဗျအင်ဂျင်နီယာနဲ့ခုနပြောသလိုလုံမကောင်းတဲ့လုံလုံတဲ့အခါမှာခင်ဗျရဲ့လက်ကနဲ့ကျွန်တော်ပြောမယ်အဲ့လိုလူတွေကလက်ကနဲ့ပြောရင်ပိုစိတ်ဝင်စားတယ်အဲ့တော့ခင်ဗျားကဘာလုပ်ရမလဲဆိုရင်အင်ဂျင်နီယာတယောက်အနေနဲ့နံပါတ်1 improve your technical skill เนาะဒီမှာ international standard ကျွန်တော်များသောအားဖြင့်တချို့လူတွေ contract တိုက်ခန်းအစနေဒီပဲဆောက်ပြတဲ့လူတွေဆိုရင် international standard ဆိုတာဘာမှမသိပါဘူးအဲ့တော့အဲ့ international standard နဲ့ပတ်သက်တဲ့ technical skill တွေကိုတအားလို့ရပါမယ်ပြီးရင် language ဆိုတာအရင်အရေးကြီးပါတယ်ကျွန်တော်အများအားကျွန်တော်တပည့်တွေပြောတယ်မြန်မာစာတစ်ခုလည်းတတ်လို့မြန်မာစကားတစ်ခုလည်းတတ်လို့ကျွန်တော်တို့အလုံးမဖြစ်ပါဘူးဘာဖြစ်လဲဆိုရင်ဒီပညာရည်ဒီနိုင်ငံတကာကယူထားတဲ့အတွက် international သုံးတဲ့အင်္ဂလိပ်စကားအနည်းဆုံးတတ်ပါဒီကပုံပြီးတက်ချင် English plus Japanese Chinese ဘာလို့ဒီမှာ Japan company ပုံလုံးရင်လကပူရတယ်เนาะတရုတ် company ပုံလုံးရင်စကားပါတက်ရင်သူတို့စကားပါတက်ရင်ပူရတယ်ဒါကြောင့်မလို့ technical skill plus language skill နှစ်ခုလုံးတက်ပါတယ်ဒါကြောင့်ကျွန်တော်နမူနာတစ်ခုပြမယ်ဒါတကယ် AQFA ကတော့မဟုတ်ပါဘူးခင်ဗျားဒီ local standard နဲ့ပဲပမာလိုပဲတက်ပြီးတော့လောက်တက်တဲ့ international standard တွေလည်းမသိဘူးကဲနောက်တစ်ယောက်ကကြတော့international standard တွေသိတယ်အင်္ဂလိပ်လိုလည်းပြောနိုင်တယ်ဆိုနိုင်တယ်ကဲအဲ့ဒီနှစ်ယောက်အလုပ်စဝင်လုပ်ပြီးဆိုရင်လုပ်တဲ့အလိုက်လက္ခဏာတွေပြန်ပြန်ဘယ်လောက်ရှိမလဲဒါတကယ် AQFA ကတော့မဟုတ်ပါဘူးကျွန်တော်မှတ်မိခဲ့တာတော့ဝယ်ရတဲ့ကြောင်းစင်ရတဲ့တစ်နှစ်နေရင် local standard ကုမ္ပဏီမှာလုပ်ရင်သူသုံးသိရမယ် international standard ကုမ္ပဏီမှာအင်္ဂလိပ်လိုတက်မယ် standard သိမယ်ဆိုရင်အားသိရမယ်သုံးနှစ်လောက်ကြာရင် local standard နဲ့လုပ်တတ်တဲ့ engineer က၄သိရမယ်international standard နဲ့လုတ်တက်တဲ့အင်္ဂလိပ်လိုတက်တဲ့လူကြီးဖြစ်သိရမယ်။9နှစ်နေရင်6သိန်း15သိန်း10နှစ်နေရင်10သိန်း25သိန်းတစ်ဖြည်းဖြည်းအဲ့လိုကွာလာမယ်။အဲ့တော့တချို့ကြတော့အဲ့လို exposure မရှိတဲ့ခါကြတော့ local standard နဲ့ပဲလုပ်နေရင်အသက်က30 40 50 60ပြသွားမယ်။ကိုယ်က10သိန်း15သိန်းနဲ့ပိုတက်စရာမရှိဘူး။အဲ့ international standard နဲ့လုတ်နိုင်ခဲ့ရင်သူ့ရဲ့ကဒီ25သိန်းထက်မကဘူး35သိန်းသိန်း40 50အထိပဲတက်သွားနိုင်ပါတယ်။ဒါကြောင့်မလို့နံပါတ်1 technical skill ကို international standard နဲ့လုပ်နိုင်ရမယ်။နံပါတ်2 English language proficiency ဖြစ်နိုင်ရင် plus Japanese Chinese တအောင် language skill ကိုလေ့လာပါမယ်။ဒါကြောင့်ကျွန်တော်တို့ကြောင်းနဲ့တယောက်အထူးဖြင့်ကျွန်တော်တို့ဝေရပြီး3 5နှစ်လူကြီးကြောင်းနဲ့တယောက်ပြောကြတယ်အခင်ကြီးကြောက်ဘူးဗျာစူးစမ်းပြန်ဆိုင်နေကြတယ်ဘောဘောကိုင်းနေဒီကားမှာဘယ်လိုပြောရလဲဟာဒီကောင်လုတ်တက်တော့တော့ငါလုတ်တက်တာပေါ့ကွာအပေါ်ရန်ကြည့်ရင်အဲ့စကားမှန်တယ်လို့ပဲသူလုတ်တက်တယ်လို့ငါလုတ်တက်ပါတယ်ဆိုတာလုံလောက်ပြီလားဒုတိယလူတန်းကလုတ်ဖောက်ကိုင်းပက်ဒီကားမှာကိုလိုပဲကြောင်းဆင်းလာတယ်လုံလင်းကားနဲ့လုတ်လာတယ်ပြောရဲစလားဒီကောင်လေးလုတ်တက်တာလဲငါလုတ်တက်တယ်ဒီကောင်လေးမလုတ်တက်တာလဲငါလုတ်တက်တယ်လို့ပြောရဲစလားအဲ့ဒီလူကလူရလူနာကဲအဲ့လူနာကနှစ်ယောက်ဘလို့ဖြစ်မလဲရေးရှိမှာကြာအခုကိုဖြစ်ဖြစ်လာတယ်လုပ်ငန်းတွေမကောင်းဘူးဟုံးမီတွေအလုပ်တွေရှော့ရမယ်ဒါကတွေမပေးနိုင်တော့ဝန်ထမ်းအင်အားတွေရှော့မယ်ရှော့ရတဲ့အခါမှာမင်းလောက်တက်တာငါလောက်တက်တဲ့ကောင်ရုံးတရုံးလုံးလူတိုင်းအတူတူလောက်တက်နေရင်တစ်ထည့်ကကြိုက်တဲ့လူကိုဖြုတ်ပြစ်လို့ရတယ်ကဲဒုတိယလူတန်းကခိုးကောင်တွေမလောက်တက်တာငါလောက်တက်တယ်ဆိုရင်တစ်ထည့်ကဘာလုပ်မလဲအဒီကောင်တော့ငါခြံနာမှဖြစ်မယ်ဒီကောင်ကငါမခြံနာရင်ငါဒုက္ခရောက်မယ်အဲ့တော့ခရီးသည်ဒုတိယဒုတန်းသာဖြစ်အောင်ဒီကောင်တွေမတတ်တာလဲငါတတ်တယ်ဆိုတာကိုလောက်ထားဖို့လိုတယ်ဒါမှကုမ္ပဏီတစ်ခေအလုပ်ကိုဖြုတ်ပြစ်ခြင်းညာကိုခြံနေခဲ့တယ်ဟုတ်ပြီနော်ကဲဒီနေ့ကျွန်တော်ပြောမယ်ဘိုးပိုင် for site engineer ကျွန်တော်ပြောပါမယ်နော်ကျွန်တော်တို့ဒီပြောတဲ့အခါမှာမပြောခင်တချို့international standard နဲ့ project ကြီးတွေမှာလုပ်ဖူးတဲ့လူတွေကတော့ဘိုးပိုင်ဆိုတာကိုတွေ့ဖူးမယ်မြင်ဖူးမယ်လုပ်ဖူးမယ်တချို့နည်းနည်းလုပ်ဖူးမယ်တချို့များများလုပ်ဖူးမယ်တချို့ဒီလို project တွေမှာ involve မဖြစ်လို့လုံးဝမသိတဲ့လူတွေရှိမယ်အားကြောင့်မို့ကျွန်တော်အခု video file လေးနဲ့ကျွန်တော်ပြောပေးမယ်ဘိုးပိုင်ဆိုတာဘာလဲအခုဒီမှာကျွန်တော်ဒါ video file မှာကျွန်တော်ဒါလေးကို click လုပ်ပြီး video file လေးကိုကြည့်ပါဘိုးပိုင်ရဲ့ဘယ်လိုလုပ်လဲဆိုရဲ့ video file လေးပါเนาะခဏလေးဖောက်ပြီးရင်ဗီဒီယိုတက်လာရင်ကဲဒါဘိုးပိုင်ဒါက illustration ပါနောက်ဗီဒီယိုတစ်ခုကြာလို့ရှိရင်ကျွန်တော်တို့
อารมณ์เลยสูงสิ่งเด็กเอกวิทย์ใส่หาวจันทร์รูปเยอะไปไหมกูด่าสูงสิ่งสวายเลียไปเลียสีเดสวายสวาย property ที่กูอยากได้ปูมาอะไรด่าเราใส่ investigation ในวิจันทร์รูปสีไปไหมเนาะที่วิโรชิ่งบุปผาดูไหมส่วนใหญ่จะรอบเนี้ยแต่บริการสิ่งละว่าเลยมันเล่าเรื่องด้วยนี่พิจารณาดิตัวบาลีส่วนใหญ่ด้วยไม่พิจารณาอะพอเรื่องอะไรแต่เราก็สตีไปเนี่ยเท่าไรแล้วเทมเพลย์เกจิ้งเท่าไรไปพี่เราจะนอนดูที่ฮาริวฮาริคมาบาติกเก็บพี่บุญยี่จีไปไปเนี่ยสองสองยี่วันอารมณ์พี่บ่าวแล้วตัวมาใครดีอ่ะ one is 200สูบีสี่บาทแล้วที่ออกานเนี่ยจะนอนดูยี่ยี่ดูทุกบ้านไหมยี่ยี่ดูไหมเดี๋ยวเพิ่มทุ่มเองreplacement นี่บอกโอบายตระวิ่งเจ้าหนูยังก็เพียงวัตถุดิบมีเนี่ยชีริมาด้วยอย่างยี่ริชีเดียวเปลี่ยนไหนมาเลยแต่ถ้ามุ่งเจ้าหนูว่าด้วยไม่เปลี่ยนหรอกเป็นตัวไหนสลายริยี่หูเทพยาวเลยเทพยาวเดียวตัวเบียร์เปลี่ยนไม่ด้วยงูตัววิโรจน์ตรงนั้นเลยด้วยประชาอีท่าเลยด้วยไม่เปลี่ยนบ้าวแล้วไอ้เป็นตัวไหนเนี่ย property สิบลูกชิ้นอะไรสุดอะไรเจ้าหนูสิบอะไรแต่เราเป็นตัวได้ยี่เท่าวิโรจน์ด้วยไม่เปลี่ยนที่ทำไหมพี่จะนอนรู้บ่ไปนิวทูไหมรู้จริงเนี่ยเนี่ยกูยาวบีตัวเลเบกูยาวบีเลยสัวเอามาจีจ่าดิยี่จีดิสี่นี่คลีนิ่งพักแค่เนี่ยกูเท่าวิโรจน์คลีนจะนอนรู้รู้ป่ะเนี่ยนะบ่ไปนี่จะนอนคนละเบอร์รูปาร์ติเคิลที่วันสูงหันด้วยเนี่ยมาบัวบ่าวถ้าเราสแตนดาร์ดกูไล่วิโรจน์วันสูงเซมิไฟเลยสิเนี่ยอาวิโรเป็นตรงไหนกูจะขายจ่ายยังมีกี่เนี่ยยังยอดบาลูชินเต้นเนี่ยเขาเนี่ยเดรสันนี่ดีใช่ไหมพี่จันนรุดีกองสอนเนตคลิปอ่ะไม่ใช่ไหมสูบิโรปาร์ติเกคนละเบอร์เลยดอลลาร์เนสไวน์สูฮันด์เดมาชิมิชิกูจันนรุไดโนยาบาร์เลยไดโนโอเคบีด้วยเบสกูเลยชิมิบีส่วนรูเล่รีบาร์กิสกูด้วยเนี่ยกูเป็นชาบาร์เลยชุนเน็ตเด็ดด้วยรีบาวันแรกที่ด้วยมีจ่ายไปชิลมาลงรอบต่อรีบาวเลปินโลว่าบาร์เร่เลปินโลวิโรจันโอรุเทบาร์เร่วิ่งเข้าใจเองกองเด็กกูยีเร่มาลองเทียมาพิเดด้วยจันโอรุดีใจลองชาลุมยาวฟรีมีไปสูบิโรเนี่ยงาเดียร์นี่วิโรคนนี้เราชิเดมีจ่ายฟรีมีไปกูเด็กกองกูเทวิโรกองเด็กเราโมยินเสียบาร์เร่ไอฟรีมีไปมาทำไปเนี่ยจันโอรุกองเด็กกูลองชาลุชิเองกองเด็กเนี่ยยีเนี่ยโยบีกองเด็กมาพิเดว่าถ้าบาลีส่วนใหญ่คอนกรีตไปเที่ยวเที่ยงสี่ตัวจันทร์รู้คอนกรีตในยีเนี่ยได้ยังมีย่อเอาลูกจันทร์รู้ไปเดี๋ยวพอโดนหามลูกเที่ยวไปบาลีพี่ย่อมาจันทร์รู้นอกการนี้พี่ย่อคอนกรีตกูได้บาลีคนนั้นเสียไปถ้าเดี๋ยวที่พอโดนนี่เดียวพี่พี่ได้ตัวบาลีเอากับคอนกรีตกับรีพลีสลงไปคอนกรีตเลเวลยิ่งอะไรเนี่ยเนี่ยคอนกรีตลองเที่ยวเดี๋ยวทรีมีไปเลเวลพอกูพี่พี่จินส่วนเดียร์อะไรแต่แม้ทรีมีไปดีตัวเอสเตนายา 1.5 ถึง 3 เมตรเรามีน้ำมีกนี่กูรู้บาร์เร่แต่มาคอนกรีตดียีเนี่ยมาตุยเป็นเนี่ยคอนกรีตสิบหัวใบตาสิบตัวมาสิบบาร์เร่แต่คอนกรีตกูเจ้าหนูสักเล่าเนี่ย 3 เมตรไปเท่าไหร่พี่เนาะคอนกรีตมีน้ำยัง 3 เมตรไปกูอ่ะพอกูเท่าไหร่พี่พี่เราส่งกูเล่าเนี่ยเลเวลที่เจ้าหนูชาบาร์เร่แล้วดีคอนกรีตอะไรก็มึงก็จะโนรู้ไอ้มาจีเองไปดีจงเทได้บ้างไอ้เท่ามาจะโนรู้ไอ้การเรียนสูงเนี่ยเทได้บ้างแล้วไอ้เองสูงเนี่ยโซนิคโลบินเทสลูกขอบ้างอะไรก็เนี่ยบ่าวพี่อะไรส่วนเอฟรีเรียมาคอนกรีตเองยี่จีเนี่ยยี่เนี่ยโยธาตระคอนกรีตตาเก่าตระครอสเซชันพี่ตระไอ้บูราตระตึงวานระสุระกูโซนิคโลบินเซนเนี่ยตายลุยาบ้างเอาไปจะลงยืนดียี่จีบ้างอีโลชิ่งไอ้ไปดีกูจะนอรู้คราวที่เนี่ยยังพี่เมย์เอาเฉยมาเอ็มเบย์มาคราวลงไรเจ็ดเว้ยลูซี่เนี่ยอะไรเก็บดีมั้ยชิโรบาวูอะไรส่วนจะนอรู้ไปเอ็มเบรินดีอะพี่ยาบ้าไหมในมูลชิ่งเอาส่งมาสอบโรชิบิโร่ขายยังเอ็มเบรินมาเก้าหน้าดีพี่จะไปถ้าเราจะนอรู้บูไปจะคู่กูไปรู้เราเนี่ยสุราโก้เนาะยาละวะเอ๊ะนาวตะคู่นาวตะคู่ไม่ช่วยบ้างไม่ช่วยอ่ะอ่าฮอบบี้นาวตะคู่เนี่ยช่วยได้เนาะเอ๊ะเจ้าเรา
นาวิดีโอตะคูเปียมาเมดาตะเก้ไซมาเอคิวเอคอนกรีตเอตูเดกาสลุเดวิดีโอบาโมบายคอมมิชั่นน้องเนี่ยเอคิวเอไซวิดีโอบาเยโซอิงเกนเราบายเอโลเคชั่นโหซาเบียไปได้บาเยซาเบียโหไปพี่รู้ชื่อเองเกนเราไอ้บายเอโลเคชั่นย่าล่ะบาပါမယ်ဒီလိုပေါ်ကနေသူမယ်သူပြီးရင်ပြီးလို့ပြန်ထုတ်မယ်အဲ့လိုနဲ့ကျွန်တော်ဘိုးဘိုးရအောင်ဒီခါကသူပါဒီလိုပြန်ထုတ်ရပါဒီခါကရ
ปี่ตั๋วบ่เนาะถ้าบ่เพิ่นรู้แล้วสู้ยินติชู่ไพลิงโปรเจกต์นี่มาลงปุ๊บเว้ยดีด้วยไม่ทุซ้ำมีแม้อะมายุติชู่ไม่ตุ้ยปุ๊บเว้ยดีไพลิงสว่าบ่แล้วสู้เจนออกป่ะล่ะแกหอบีแกอะรอไพลิงสว่าไม่ตีได้สู้ดิอเนกสงตีตั๋วดิแกเจนออกเสร็จเปียวแม้แกอะรออินจิเนียร์ดิไซต์ตะคู่ซะบีสู้ยินအင်းဆိုရင်စိုက်လို့မရှိသေးဘူးစိုက်မှာပြင်ဆင်တယ်ခြံစည်းဥခတ်မယ်ရုံးဆောင်မယ်လမ်းဖောက်မယ်ဝါရှင်ဘေးလုပ်မယ်အဲ့ဒီအချိန်မှာအင်ဂျင်နီယာလို့ခေါ်တဲ့လူကြီးဆောက်ဖို့ drawing တွေရှိပါတယ်အဲ့ drawing တွေကိုကြိုပြီးတော့ဖတ်ရပါမယ်ခုနကျွန်တော်ပြောတဲ့အလုပ်သွားကောင်းတွေကအဲ့ဒါတွေစိတ်ဝင်စားပါဘူးအဲ့တော့ခင်ဗျားတို့ကိုယ်တိုင်အဲ့ဒါတွေစိတ် drawing တွေဖတ်ဖို့စိတ်ဝင်စားဘူးလို့ဆိုရင်ခင်ဗျားတို့ဒီအလုပ်သွားကောင်းအဆင်ပဲရှိသေးတယ်အဲ့ဒီကနေကိုအင်ဂျင်နီယာအဆင်ရောက်အောင်ကိုပြောင်းနေอยู่ပါ drawing ကိုဖတ်ပါ drawing မဖတ်တဲ့လူကျွန်တော်အင်ဂျင်နီယာလို့အသိမှာမပြူပါဘူးဟုတ်ပြီ drawing တချို့လူတွေ drawing ဆိုရင် drawing ပဲသိတယ်အခုကျွန်တော်ဒီမှာရေးပြထားတဲ့ drawing 10မျိုးတောင်ရှိတယ်နော် concept drawing detail drawing inner drawing submission drawing approved drawing construction drawing revised construction drawing shop drawing sp drawing ထပ်ခွဲခြင်းခွဲလို့ရတယ်အဲ့ထဲမှာခင်ဗျာဘယ်နှမျိုးကြားဘူးတဲ့ဟုတ်ပြီနော်အဲ့ဒါလို drawing တွေအမျိုးမျိုးရှိတယ်ဆိုတာကိုသိရမယ်။ဒါပေမဲ့ကျွန်တော်အခုဘိုးပိုင် engineer တယောက်အနေနဲ့ဆိုရင်တစ်နှစ်သုံးမသိလို့ကိစ္စမရှိသေးပါဘူး။ဒါပေမဲ့4 5 6 9သိဖို့လိုပါတယ်။ခင်ဗျားတို့ site ထဲမှာဆောက်တော့မယ်ဆိုရင်ခင်ဗျားတို့မှာ approve drawing လက်ထဲမှာရှိရပါတယ်။ approve drawing မရှိပဲဆောက်ခွင့်မရှိပါဘူး။အဲ့ဒီ approve drawing ကို design consultant ကဘာမှမပြင်တော့ဘူးဆိုရင်အဲ့ဒါကို construction for construction ဆိုပြီးတော့ chop down ထုတ်ပြီး site ကိုထုတ်ပေးလိုက်ပါတခါလေကြာရင် site အခြေအနေကအဆင်မပြေလို့ပဲဖြစ်ဖြစ် designer ကတခုခုပြင်ရင် main contractor နဲ့ဆွေးနွေးပြီးရင်တခါကျ drawing ကိုပြန်ပြင်ပေးပါတယ်အဲ့ဒါ revise drawing လို့ခေါ်ပါတယ် shop drawing ဆိုတာတခါလေကြာရင်ပထမတင်တဲ့ drawing ကြီး site ထဲမှာဆောက်ဖို့အတွက်ဒီတိမလုံလောက်ရင် specialist contractor လေးအသေးစိတ်ပြန်ဆွဲပေးဖို့လိုပါတယ်အဲ့ဒါကို shop drawing လို့ခေါ်ပါတယ်အဲ့တော့ site မှာလုပ်တဲ့ site engineer တယောက်ကဒီ drawingလေးမျိုးတော့ပြည့်တင်ပါတယ်ဒါတွေကိုဖတ်တင်ပါတယ်ဒါကတော့ကျွန်တော် project တစ်ခုကနေပြီးတော့ mobile drawing ခင်ဗျာဖတ်မယ်ဆိုတော့ drawing ကိုကျွန်တော်ပြထားတာပါသေးသေးလေးတွေမမြင်ရတာကိစ္စမရှိပါဘူးပြီးရင်ကျွန်တော်ချပြမှာညာဘက်ဖြစ်ဒီ drawing ထဲမှာဘာတွေပါလဲဆိုရင် material specification material ဆိုတာဘာကိုပြောလဲဆိုရင် concrete ဘာသုံးမယ်တန်ကြောင်းဘာသုံးမယ်ဆိုတာသူပြောထားတယ်เนาะ project တိုင်းမှာ concrete အတူစီးအတူသုံးတာမဟုတ်ပါဘူး project ကိုလိုက်ပြီး consultant designer ကပြောင်ပြောင်သုံးတတ်ပါတယ်ပြီးရင်ကျွန်တော်တို့ဒီ site မှာသုံးမဲ့ဘိုးပိုင်ရဲ့အသေးစိတ်လေးတွေပေးထားတယ်เนาะနောက်တစ်ခါကျွန်တော်တို့ဒီပိုင် head တွေရဲ့ detail တွေပိုင်ရဲ့ schedule လေးတွေပေးပါတယ်เนาะဒီထက်အရေးကြီးတာလေးတွေကိုကျွန်တော်နောက်ပုံတွေမှာချဲ့ပြီးပြပါမယ်ကဲ material specification site မှာ site engineer ဆိုတာအကြီးဆုံးခင်ဗျားဘုဒ္ဓဥမာဘာမှသွားမေးလို့မရဘူးခင်ဗျားအကုန်ပြရမယ်လူများလာမေးဖြေနိုင်ရမယ်ကိုယ်ကရမသိမင်းနဲ့ငါစီးမအောင်သွားမင်းမယ်လုံချုံရေးကိုသွားမင်းမယ်ဆိုရင်တော့ခင်ဗျားအဲ့ဒါအလုပ်သမားကောင်းတဲ့တောင်ဆိုးသွားလိမ့်မယ်အဲ့တော့ခင်ဗျားကိုယ်တိုင် drawing ထဲမှာ concrete ကပါလဲစတီးရပါလို့အောင်မလဲဆိုတော့ကိုယ်တိုင်သိအောင်လုပ်ထားပါကြည့်ထားပါများသောဖြင့်အခုဒီမှာ concrete ဆိုရင် FC ply ကျွန်တော် slender strength နဲ့များသောဖြင့်ပေးတတ်ပါတယ် drawing တွေမှာဒီမှာဆိုရင် 3360 psi နောက်တန်းဆိုရင် 50,000 psi concrete ကိုခင်ဗျားFC prime 3360 PSI ပေးပါလို့ခင်ဗျ concrete supplier ကိုသွားမေးကြည့်ဒီကောင်မေးလိမ့်မယ်ဒီကောင်မင်းငါ့ကိုကလားလို့လာပြောနေတာတရုတ်လူပြောနေတာလားမင်းပြောတဲ့စကားတွေငါတလုံးမှနားမလည်ဘူးမင်းငါနားလည်တဲ့စကားနဲ့ပြော great great ဆိုတာဗာလေဆိုရင် Q strength ကိုပြောတာကျွန်တော်ဒီအောက်မှာရေးထားတဲ့ဒီအနီနဲ့ရေးထားတယ်မှာကြည့် FC prime 3360 PSI ဆိုတာက technical main နေမှာတော့နားလည်တယ်ဒါပေမဲ့ industry မှာလုပ်နေတဲ့လူတိုင်းနားမလည်အဲ့ဒါကိုခင်ဗျားကပြောင်းတတ်ကြမယ် Q strength 30 MPa MPa ကိုညာဘက်နဲ့အပြင်မှာဘလူးမ MPa လို့မခေါ်ပါဘူး grade လို့ပဲခေါ်တယ် grade 30 pa အဲ့ဒါမှာ site ကပေးနေဆိုတော့အဲ့နှစ်ခုရဲ့တချို့ designer ကနှစ်ခုလုံးတွဲပေးတယ်အများစုကတစ်ခုပဲပေးတယ်တစ်ခုပဲပေးရင်မှားမဲ့ grade ဘာလဲဆိုတော့ engineer level ကြီးတွတ်တတ်ရမယ်စီးရင်မကိုသွားမေးလို့မရဘူးလုံခြုံရေးကိုသွားမေးလို့မရဘူးအဲ့ကိစ္စကြီးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဒုတိယဒီလေပေါ်ဝိုင်းရတဲ့ဟာကြီးကကွန်ကရစ်နဲ့ပတ်သက်တဲ့ဟာကျွန်တော်အနည်းလေးနဲ့ရှင်းပြတာ။အောက်ဒုတိယခုအောက်ဆုံးကဟာတန်ကြောင်းနဲ့ပတ်သက်တာ
ဒီမှာဆိုရင် FY က 50,000 PSI 345 MPa နဲ့မှာသုံးရမယ်ဆိုတာကိုအရင်ဆုံး engineer သိရမယ် engineer ကဘာလို့မှမေးခွင့်မရှိဘူးသူဒီအမြင့်ဆုံး technical man အဲ့ဒါမသိဘူးဆိုရင်အဲ့ဒါခင်ဗျားခုနကကျွန်တော်ပြောသလိုပဲလုံမကောင်းအဆင်နဲ့เนาะခင်ဗျားကဒီပြဿနာကိုဖြေရှင်းပေးရမယ်လူများကဖြေရှင်းပေးပြီးခင်ဗျားသိရမှာမဟုတ်ဘူးအဲ့ခုနကတော့ကျူဆွက်နဲ့စလင်နာဆွက်ကျွန်တော်ဒါအကျဉ်းပဲပြောပါမယ်စလင်နာဆွက်ဘာလို့သုံးလဲဆိုရင်ကျွန်တော်တို့ ACI မှာအရင်တော့ဒီဇိုင်းလုပ်တော့စလင်တာနဲ့သူကကျွတ်မိုးယူရဲ100 mm diameter height 200အဲ့ဒါတွေနဲ့စမ်းတာဒါပေမဲ့ကျွန်တော်တို့ industry မှာအခုဘာတွေလုပ်နေလဲ cube 150 by 150 by 150နဲ့လုပ်တယ်အဲ့တော့ကျွန်တော်တို့ industry မှာနားလဲတာကဒီ cube နဲ့ပဲနားလဲဒါပေမဲ့ designer တွေက cylinder နဲ့ပေးတယ်ဆိုတော့အဲ့နှစ်ခုရဲ့ conversion ကို site engineer တွေလုပ်တဲ့လူကြီးမျက်ခြေပြတ်လို့မရပါဘူးမျက်ခြေပြတ်လိုက်ရင်ခင်ဗျားဒုက္ခရောက်ဘာဖြစ်လဲဆိုရင်ခင်ဗျားမတွက်တက်ဖဲနဲ့မှားလုပ်လိုက်ရင် grade 30လို့လဲဟာကိုခင်ဗျား25လို့ဘာသာပြန်လိုက်ပြီးလောင်းလို့လဲမီတာကျူ1000လဲပြီးသွားအောင်မှားပါတယ်ဆိုရင်ခင်ဗျားတထည့်ဒီဝါဒီခံပြီဟုတ်ပြီနော်ခင်ဗျားလည်းအလုပ်ပြုတ်ဘူးအဲ့တော့ကွန်ကရစ်ကျူဆလင်ဒါဆွန့်နဲ့ကျူဆွန့်ကိုနားလည်ဖို့လိုတယ်အဲ့တော့ဆလင်ဒါဆက်နဲ့ကျူဆွန့်နဲ့ဘယ်လိုပြောင်းလဲဆိုတာတွေကဒါစာအုပ်တွေမှာအများကြီးပေးထားပါတယ်သူရဲ့ဆွန့်ပေါ်လိုက်ပြီးတော့ဖက်တာလေးတွေနည်းနည်းပြောင်းပါတယ်အရေးကြီးဆုံးကတော့ခင်ဗျား short to the point ဒီစာမျက်နှာကိုသိထားပါဆလင်ဒါဆွန့်နဲ့ကျူဆွန့်နောက်က PSI နဲ့ grade အခေါ်ဝေါ်အဲ့တော့အပေါ်ဆုံးလိုင်း FC plane ဆိုတာကဒီဇိုင်နာတွေပေးတာ cylinder strand ဟိုအောက်ဆုံးက grade 35ဆိုတာကဒါက market ထဲမှာသုံးတဲ့ကောင်အဲ့နှစ်ခုလုတ်ချင်ရင်ဘာဖြစ်လဲဆိုတော့ခင်ဗျာနှစ်ဆင့်ပြောင်းရမယ်တချို့လူကတစ်ဆင့်ပဲသိတယ်အဲ့တော့ half knowledge is dangerous knowledge ဆိုတာတခုတော့ဖဲသိရင်ဒုက္ခရောက်တတ်တယ်အဲ့တော့ cylinder strand ကိုဘာလုပ်ရမလဲနံပါတ်1 Q strand ပြောင်းရမယ်အဲ့ဒါ0.8 to 0.7 8 to 79လို့စသည်ဖြင့်ခုနတေဘယ်တွေရကောင်းတယ်စားပြရမယ်ဒါပေမဲ့အဲ့ဒါစားပြီးရင်ကျူဆွဲမဲ့ရတယ် unit က psi မဲ့ရှိနေတယ်အဲ့တော့ psi ကို grade ပြောင်းဖို့ဟာ145နဲ့ဒုတိယအဆင့်စားရပါမယ်အဲ့တော့မှ35ထွက်လာရင်အဲ့တော့မှခင်ဗျာ batching plan ကိုခေါ်ဟေးငါ့ကို grade 35ပေးဆိုမှခင်ဗျာလိုတဲ့ဟာကိုရမယ်ခင်ဗျာအဲ့ဒီမှာ0.8 နဲ့စားတာကိုအဆင့်ကျော်သွားလို့145နဲ့စားလိုက်ရင်ခင်ဗျာ grade 30ဖြစ်လိမ့်မယ်အဲ့ဆိုတော့ခင်ဗျာတတိကျွန်းပြန်ပြီးရပါပြီတော့ဟုတ်ပြီကဲအဲ့တော့ဒါခုနဘိုးပိုင် drawing ထဲမှာအဲ့ဒီနောက်ထပ်ပေးထားတယ်ဒီဇာတ်မှာဆိုရင်ကျွန်တော်ဝိုင်းနာတာတွေကြီးဘိုင်းဒိုင်မီတာပေးထားတယ်600ဘိုင်းကပက်စတီကိုဒီဇိုင်နာဒီဇိုင်းလုပ်ထားတာက700ကီလိုနျူတန်70တန်နောက်ဘိုင်းလုံးရေအတွက်ဒီ project မှာဘယ်လောက်လုံးထားလဲဆိုရင် 38 လုံး main steel ဘယ်လောက်ထည့်မလဲဆိုရင် T25 86 link ကိုဘယ်လိုပတ်မလဲဆိုရင် T10 150 spider link နဲ့ပတ်မယ်ဒါ drawing ထဲမှာပေးထားတယ် information နော်ဒါကို engineer သိရမှာစရေးမတွေလုံးလုံးရေးတွေကိုပေါင်းပေးလို့မသိဘူးเนาะအဲ့တော့ engineer ဆိုရင်ဒါတွေကိုအကုန်သိထားရမယ်နောက်တစ်ခါကျွန်တော်တို့ဒီပိုင်ရဲ့ပိုင်နဲ့ပိုင်ကက်နဲ့ဆက်တင်တာဒီဒီလေးတွေခင်ဗျာသိဖို့လိုတယ်အဲ့မှာဆိုရင်ဒီမှာကျွန်တော်ကတ်အောက် level ဆိုပြီးဒီမှာ bevel မှာပေးထားတယ်ကတ်အောက် level ဆိုတာ concrete ဘိုးပိုင်ကိုခွဲလိုက်ရင်နောက်ဆုံးရမယ်နေရာအဲ့ဒီကောင်ဒီပိုင်ကက်ဘေးအောက်ခြေ level ထက် 75 လောက်များတယ်ဟုတ်ပြီနော်ပြီးရင်ခင်ဗျားခုနတန်ကျင်းထည့်လိုက်တဲ့တန်ကျင်းသည်အ ਨੇ ဆုံးသူ့ရဲ့တန်ကျောင်း size ကိုလိုက်ပြီးတော့ encourage 600လို့900လို့800လို့ရှိရပါတယ်ဆိုတော့ဒါမှ concrete လောင်းတဲ့ချိန်မှာတန်ကျောင်းကိုဘယ် level မှာထည့်ရမလဲဆိုတာကိုသိပါမယ်အဲ့ဒါကို support လေးရအောင်နဲ့ support လုပ်သူများကသိမှာမဟုတ်ပါဘူးကျွန်တော် site engineer နဲ့ supervisor တွေကသိရမှာပါအဲ့တော့ဒီ drawing မှာဒီ information တွေပေးထားတယ်ခင်ဗျား site က drawing တွေမှာအားလုံးပေးထားတယ်မဖတ်ရင်တာခင်ဗျားမသိမှာကဲနောက်တစ်ခုကျွန်တော်ဒီဘိုးပိုင်မှာဘယ်ဘက်မှာဆိုရင်ကျွန်တော်ရေးထားတယ်။အဲ့မှာ penetration depth ဆိုပြီးပေးတယ်။အဲ့ဒါကဘာနဲ့ဘာနဲ့တိုင်းလဲဆိုဘိုးပိုင်ရဲ့တိုး level အောက်ခြေနဲ့ခုနကတ်အောက် level ကတ်အောက် level ဆိုတာပိုင်ကက်သေးကို75ဝင်နေတဲ့ပိုင်ကို hacking လုပ်ရင်နောက်ဆုံးလုပ်တဲ့ level အဲ့ဒါကိုကတ်အောက် level လို့ခေါ်တယ်။အဲ့ဒီနှစ်ခုကို penetration depth လို့ခေါ်တယ်။ကျွန်တော်တို့ contract နဲ့ပြောရင်လည်းပဲ payment length ဆိုတာဒီ length ကိုပဲဆိုပတ်စံပေးပါတယ်။ကျန်တဲ့ length ကိုပတ်စံမပေးပါဘူး။နော်ကဒီဘက်ညာဘက်မှာကြည့်မယ်ဆိုရင်အပေါ်ဘက်မှာခုနကျွန်တော်ပြောတဲ့ head ပါပဲကားတော့ level bike ရဲ့ bottom level bike ဒီ bike အောက်ထဲကို75ဝင်တယ် line ဘိုးပိုင်တန်ချောင်းစီသူ drawing ထဲမှာပြတဲ့အတိုင်း600ဆို600ဝင်ရပါမယ်ဒီအောက်ကိုမှကြည့်လိုက်ရင်ပိုင်ရဲ့ total penetration depth ဒီ40နောက်တစ်ခါကျွန်တော်တို့ဘိုးပိုင် diameter 600 main bar က25 800ထည့်ထားတယ် spider link က10 diameter150
center to center ထည့်တာပါတော့ဒီလို information တွေကိုခင်ဗျား site ထဲကိုမစင်းခင် project စတဲ့က drawing ထဲမှာဖားပါမယ်ဒါကတော့ general note ပိုင်းလေးဝနော်ဒီ drawing မှာအသေးလေးတွေခင်ဗျားမမြင်ရတာမပူပါနဲ့ဒီရေးကြည့်တဲ့ဟာတွေကိုကျွန်တော်နောက်ဆံမျက်နှာမှာထုတ်ထားပေးပါမယ်ကဲဒီမှာဆိုရင်ဘာလုပ်လဲဆိုရင်ခင်ဗျား encourage land နေနော်တန်ချောင်းက12မီတာပဲလာတယ် lapping land မလောက်ရင် lapping land နေအဲ့ဒါတွေကိုပေးထားပါတယ်အဲ့မှာသတိထားပါသတိထားမိတာအပေါ်က grade 30အတွက်လက်ပြီးနဲ့အောက်မှာ grade 35အတွက်လက်မတူပါဘူးဆိုတော့ engineer တယောက်အနေနဲ့ဒီလက်ပြီးလက်နေဟာ grade ကိုလိုက်ပြီးနည်းနည်းပြောင်းနေဆိုတာကိုလည်းသိထားဖို့လိုပါတယ်ဒါကကျွန်တော် encourage လက်နေကိုအဲ90 degree ချိုးတာရှိတယ်180 degree ချိုးတာရှိတယ်ချိုးလို့ရှိရင် encourage လက်ဘယ်လောက်ထားရမလဲဆိုတဲ့ standard တွေပါဒါ designer ကပေးထားတာအဲ့တော့ site မှာလုပ်တဲ့ rebar contractor ဒီအားတွေကိုလိုက်လာပါမယ်နောက်ပြီးတော့ကျွန်တော်တို့ဒီပိုင်ထဲကခုနတန်ချောင်းစီပိုက်ကက်ထဲကိုဘယ်လောက်ဝင်ရမလဲဆိုတာခုနကျွန်တော်ပြောတဲ့ဒီအတွက်ဆိုရင်600ပါပြီးရင်ကျွန်တော်တို့ပိုင်ရဲ့အပားလေးကပိုက်ကက်ထဲကို85ဝင်ရမယ်ဆိုတော့ဟာပြီးတော့မှအောက်မှာလင်းကွန်ကရစ်85လောင်းမယ်ဒါဆိုရင်မြေကြီးတူးရင်ခင်ဗျာဘယ်ရှိတူးရမလဲမြေကြီးမတူးခင်ဘိုးပိုင်လောင်းတဲ့ဟိုကတန်ချောင်း level ကြီးချင်းကိုကြိုက်တဲ့ level သွားချလို့မရဘူးစာပေရနဲ့ဘယ် level အထိချရမှာဆိုတော့သိရပါတယ်ဟုတ်ပြီနော်ဒီ drawing မှာပေးထားပါတယ်ဒီဟာကတော့ပိုင်ရဲ့ layout bucket layout plan ပေးထားတာပါအရေးမကြီးပါဘူးနောက်ဆံမျက်နှာမှာကျွန်တော်ရှင်းပါမယ်ဒီမှာဆိုရင်ပိုင် 1 ပိုင် group 2 ပိုင် group 3 ပိုင် group 4 ပိုင် group စသဖြင့်ပေးထားတယ်သူရဲ့ grid line နဲ့ x y grid line တွေအကုန်လုံးပေးထားပါတယ်ဒီ drawing တွေကိုဖတ်ဖို့လိုပါတယ်ဒါလည်းအတူတူပါပဲ။ဘိုက်ကက်ရဲ့ layout plan တွေကိုဒါ area နှစ်ခုကိုကျွန်တော်ခွဲပြီးပြထားတာပါ။ကဲ။ပြီးလို့ရှိရင်အဲ့ဒီထဲမှာဘာပါလဲဆိုရင်ခါကျရင်ပိုင်နေဘိုက်ကက်တွေဟာ same level မှာမရှိပါဘူး။ဥပမာအဖြစ် lipid တို့ဘာလို့ရှိတဲ့နေရာဆိုရင်ဘိုက်ကက်ရဲ့ level ဟာအများကြီးနေပါတယ်။အဲ့ဒါကိုသတိထားဖို့လိုပါတယ်။ drawing ကြည့်တဲ့လူမကြည့်တတ်လို့အလုံးအတူတူသွားလို့ရင်နောက်ပိုင်းကျရင်လိုလာထက်ပိုပြီးတော့ hacking နောက်ထပ်2မီတာ3မီတာလိုရရင်ပတ်စံတွေကုန်ပါတယ်။နော်ဒီ drawing မှာဆိုရင်အဓိကပါတွေပါလဲဆိုရင် bike ရဲ့ top level နော် bike ရဲ့ diameter bike capacity bike လုံးရတဲ့ block penetration depth block ဒါတွေပြီးထားပါတယ်ကဲဒီပုံလေးအရေးကြီးပါတယ်ဒါကျွန်တော်အနှစ်ချုပ်အကုန်လုံးကိုဆွဲပြီးပြီးထားပါတယ်ဘာဖြစ်လို့လဲဆိုရင်ဒီမှာကြည့်ကျွန်တော် bike ကက်နှစ်ခုမတူတာပြီးထားတယ်ဘယ်ဘက်က one bike group ညာဘက်ကကျွန်တော် four bike groupလစ်ပစ်ဖြစ်တဲ့အတွက်ပစ်ရှိတဲ့အတွက်အဲ့ပိုင် group ဒီအောက်ကိုနှိပ်နေပါတယ်ကျွန်တော် intentionally ဒီနှစ်ခုကိုရှင်းပြတာပါအဲ့တော့ဘယ်ဘက်ကကောင်းကြည့်ရင် diameter 600ပဲဒီမှာကြည့်ရင် natural ground level ကို100 meter လို့ကျွန်တော်သတ်မှတ်ထားမယ်အဲ့မှာ call line ရှိမယ်အဲ့ natural ground level ရဲ့အောက်600ဆင်းလိုက်ရင် bike ရဲ့ top level ရှိမယ် bike deck က900ရှိတယ်ဆိုတော့နောက်ထပ်အောက်ကို900ဆင်းပါမယ်ပြီးရင်အဲ့900ဆင်းပြီးရင်ပိုင်ကไอ้แกเทโก85ဝင်เลยဆိုတော့ဒီမှာ85ဝင်နေပါတယ်အဲ့တော့ကျွန်တော်ကတ်အောက် level ဆိုတာကိုကျွန်တော်တွက်ရင်ဒီဘက်မှာမှိန်မှိန်လေးနဲ့ကျွန်တော်တွက်ထားတယ်တရာတဲက600နဲ့900ပေါင်းရင် 1.5 နှုတ်ပြီးရင်85ပေါင်းအဲ့တော့ကတ်အောက် level ဒီ 98.5 ဆိုပြီးကျွန်တော်ဒီမှာရေးပေးရပါတယ်เนาะပြီးရင်တန်ချောင်းစီဘိုက်ကက်ထဲမှာ600ဝင်နေရပါတယ်ဆိုတော့ဒီကတ်အောက် level ဒီပိုင် level တွေကိုသိမှာခုနပိုင်ကိုလောင်းတဲ့အချိန်တန်ချင်းကိုချတဲ့အချိန်မှာတန်ချင်းဘယ် level အထိချမလဲဆိုတာကိုအရေးကြီးပါတယ်။ကဲညာဘက်က4ပိုင် group ကိုကြည့်ပါ။ तू က lipid ရှိတဲ့အတွက် lipid ရှိတယ်။အဲ့တော့ natural ground level အောက်ကို lipid က1800ဆင်းတယ်။ဆင်းပြီးတော့မှပိုင်ကက်က1200ဆင်းတယ်။အဲ့တော့ပြီးရင်တခါကျွန်တော်ခုနပြောသလိုပိုင်က85ပိုင်ကက်ထဲကိုဝင်နေတဲ့အတွက် cutout level ကိုကျွန်တော်ဒီမှာတွက်ထားပေးတာလေ။100 minus 1800နဲ့1200ဆိုတော့3မီတာပြီးရင်75 mm ထည့်ပေါင်းဒါဆိုရင်သူ့ရဲ့ cutout level က 79.075 ဆိုပြီးဒီမှာရေးထားပေးပါအဲ့ဒါဆိုရင်ခင်ဗျားကြည့်ဘယ်ဘက်ကတစ်လုံးပိုင်နဲ့ညာဘက်က၄လုံးပိုင် group တန်ချင်းချလောင်းတဲ့အချိန်မှာတန်ချင်းချတဲ့ level ချင်းမတူပါဘူးအဲ့ဒါကို engineer အလုပ်မလုပ်ပဲအလုပ်သမားကောင်းသွားလုပ်နေလို့ရှိရင်ဒီ level တွေကိုမသိရင်မှားခဲ့ရင်ခင်ဗျားဘာဖြစ်မလဲနှခါရှုပ်မယ်နံပါတ်၁ကခင်ဗျားအမြင့်ကြီးသွားထားခဲ့ရင်မလို့အဖက်နဲ့ကွန်ကရစ်တွေအများကြီးခွဲထုတ်ရမယ်။အောက်မှာ penetration depth
อันลูกควายทุเรศได้เปลี่ยนมันลงเล่าตัวเบาพิจารณาชาเนี่ยอินสเปกเตอร์เนี่ยตับปาร์ตี้เนี่ยด้วยอย่างดุขานเนี่ยล่าล่าเนี่ยกองกองด้วยเนาะแต่จำว่าดีโบมาจะเนี่ยตายอะไรคงโชคดีสวยราบีบานเอ๊ปีนอันลูกสวยไปอยู่เนี่ยไม่ยากคนอาบอยู่เนี่ยรอยมาพัชเนี่ยลูกตัวมากองนี่สับปอนนี่สับปอนสุดาไม่กว่าอับวานี่แล้วเนาะสับปอนไอ้ลูดีกูไปแก่กรุ๊ปนั่นลงกรุ๊ปไปนัมเบอร์21เนี่ย22ตัวเอกก็เราเลเวลเปล่าคอนกรีตล้อมแม่เลเวลกับเปล่าเนาะจันทร์อะไรเนี่ยคนนี้กูพอพูดเรื่องส่วนไปล้อมเห็นจันทร์รู้ว่าโลเรเลเวลกูจะมีดาวเล่าอเมริกาปองเทปเลยพอพูดเรื่องส่วนอพอลงจะมีดาวคอนกรีตดีสร้างคอนกรีตมาหกเดือนอินดัสทรีไพรติสยาจะมีดาวเล่าอเมริกาปูเล่าไม่ยากพี่เห็นไปเนี่ยโตเลเวลเลยยี่บีอาถ้าก็ปัทมานั่นลงอ่ะแต่กรุ๊ปเดียวสุดรอจะนั่งรอดูดูไปแล้วเลี้ยงลงไปกรุ๊ปลิปปี้ชีเดียเนี่ยเส้นอะไรก็เราเลเวลเลยในมาบีก็สิ่งเลเวลก็จะมีแต่แทบเอาเนี่ยตัวอย่างโตเลเวลปูในมาเนี่ยบอกว่าเขาในจีสุดเดี๋ยวขาดีกูผู้ไปมาเล่าเงินเนี่ยตีเวรีเนี่ยกองทุกท่าบีมาสับคนเนี่ยกูสบายใจดีดีใช่แค่มาตั้งยืนนี่ชาเลยค่ะตัวนี่ดูเลยค่ะเบลเบลที่ดูอ่ะแม่ตั้งยืนเลยเบลเบลที่ชาเนี่ยสอบที่บ้านเอาไปเนาะแล้วเราจะเอาสมมาพัฒนาอีกระดับเลย This table for cutout level, casting level, and tool level is required for ground preparation, pine drilling, rebarkish lowering, and concreting. เนาะเราถ้าเราไม่รู้ไปมาสิ่งที่ส่วนไอ้ดูอ่ะอินเจเนียร์เราไม่รู้เราคนนั้นเรารู้ตัวมาก่อนอินเจเนียร์ที่ดียี่จีเดียเทคนิคก็ป่วยนี่กูพังกูพังมีไหนอ่ะเอาไปถ้าเราเซ็งไปแก่ถ้าไปแก่ยังดีดีวะดีมายิ้มจีบเอาถ้าจะนอนตรงที่ติดอยู่ตรงปลายทางปีโรชีเนี่ยคุยยังดีดีอยู่จะนอนปลายมาไหมถ้าวันไปแก่ดีดีแพลนตอนที่ drawing มาไป information นี่ปีท่าเลยไปเดี๋ยวมีแต่ชาวอาสวาปีท่าเลยแค่เสียจีไรไปแก่สุดที่คนยากิโลนิวตันสวาปีท่าเลยไปแก่แรงอ่ะจะท้องเบรกอ่ะจะท้องเด็บก็ท้องเดียดีดีไปก็ดีดรอยมาคงปีท่าว่าเลยไอ้ดรอยเดียวแค่คงเตรียมปีโรชีเนี่ยถ้าเคสกูเราเซชันตะคู่อันนี้ปิดอะไรแปลงอันนี้ปิดอะไรที่มาบาปิดอะไรส่วนพอตรงบ้ากูอีสต์ไดเรกชันมาบาไซส์เบสฟีดิ้งเป็นช่องตรงมันเลยพอตรงบ้าวายไดเรกชันมาเป็นช่องเบสฟีดิ้งตรงมันเลยปีนต่อบ้าอีสต์ไดเรกชันมาเป็นช่องบลูสฟีดิ้งเนี่ยตรงมันเลยต่อบ้าวายไดเรกชันมาเป็นช่องเบลูสฟีดิ้งเนี่ยตรงมันเลยปีนลีซ่าลีซ่าส่วนเบียร์นี่ปัดเด็กก่อนเราไซบาลูคอร์เรตช่วยลีซ่าบาลูคอร์อันนี้ information นี่ก็ลงที่มาปีท่าไปเข้าไปเนาะที่มา bottom bar มา B1 B2 H direction Y direction เนาะที่มา top bar มา T1 T2 H direction Y direction เนาะบดูว่าบาเลสว่าโอ้จนเราดรอยใจเยอะมากเนาะนโมนเมนี่ได้รู้ดีอะรออะไรที่ยังมาที่มาเข้าไปถ้า session AA มาคนนั้นจะเราเจอ information นี่มาเว้ยดีดีดีลิงก์คอนกรีตเบลเลมาเล่าไหมไปแก้กับลูลงไหมไปเก็ตเทโก้บูไปงาเซมดีไพ่เว้ยแม่ตันยองซีไปเก็ตเทโก้เช่ายาเว้ยแม่คนอ่ะบอทอมบาเอ็กซ์ไดเรกชันวายไดเรกชันท็อปบาเอ็กซ์ไดเรกชันวายไดเรกชันบีอ่ะไปแม่ลีซ่าบาอินฟอร์เมชั่นนี่ก็ปี้ท่าไปเนาะอินจิเนียร์รีดีดรออิ่งนี่ก็ปี้อ่ะเอ๊ะจนเราอู้ดีออกเพ่มาวายหน้าไปได้ก่อนไอ้มันตรีทามิล่ะ T1 เนี่ย T2 บากว่าเลยเนาะ T1 สรแล้วก็ท็อปบา T2 สรแล้วท็อปบาไอ้มามาต่อมามาน่ะคู่เดิมมา T1 สุดาก็ top top แล้วก็ B1 สุดาก็ bottom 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 มา2เลียရှိရင် bottom ရဲ့ bottom ကို B1 လို့ခေါ်တယ် top ရဲ့ top ကို T1 လို့ခေါ်ပါတယ်အဲ့တော့ T2 နဲ့ B2 ကကြတော့ T2 ဆိုရင် top ရဲ့အောက်ပါ B2 ဆိုရင် bottom ရဲ့အပေါ်ပါเนาะအဲ့ဒီဟာမျိုးလေးတွေကိုသတိမမှုဘူးမမြင်မလုပ်ပါနဲ့တိတိကျကျ engineer ဆိုတာသိရပါမယ်နောက်ပြီးဒီမှာကျွန်တော်တို့ laser bar ဆိုတာပြထားပါဟုတ်ပြီခုနကကျွန်တော်ဒါ1 pine group ဒီတေးပြတာပါနောက်တစ်ခုက2 pine group ဒီတေးပါအတူတူပါပဲเนาะဒီမှာဆိုရင်ဒီ information တွေပေးထားတယ်ဒီ session မှာဆိုရင်ဒါတွေပေးထားတယ်နောက် session AA မှာဆိုရင်လိုတဲ့ဟာတွေအကုန်ပေးထားပါတယ်ကဲဒါ3 pine group ကျွန်တော်အသေးစိတ်ပြောမနေတော့ပါဘူးခုနက1 pine group မှာကျွန်တော်အသေးစိတ်ရှင်းပြီးပြီ2 pine group ကိုကျွန်တော်ပေးထားတယ်3 pine group 4 pine 5 pine group အတူတူပါပဲ point นี่ก็ลงหอบพี่แกแล้วทุกข์ก็เลยจะเปล่าไป
เนาะป้ายเนี่ยรีบาร์ดิคอนกรีตดิดีดิบ่รู้ลงมาตัวอกงบอกพี่บิแต่จนคอนกรีตสเปซิฟิเคชั่นคอนกรีตบาร์เกรดมาเมเบสแลนด์มาเมสรากูเนาะซี้มาแล้วตั้วมามีเนี่ยลงยงนี้เนี่ยตั้วมามีเนี่ยกูอ่ะกูดรอยเนี่ยมาชาไอ้ทีมแพลนกูกูบากูมาตัดกันพอพี่เนาะแกอะเราจนเราคอนกรีตมาเกินบ่ลงอะไรสิติชู่ควอลิตี้โปรเจคดิมาลงพูได้ดูดิติบาဒီနေ့ကွန်ကရစ်လိုလို့ဒီနေ့ကွန်ကရစ်တန်ပါခွင့်မရှိပါဘူးတပ်ပါတီအင်စပက်တာကွန်ဆာတင်ကလုံးဝလက်မခံပါဘူးအဲ့တော့ကျွန်တော်တို့လိုရမယ့်ပရိုစီဂျာတွေကဘာလို့ရမလဲအရင်ဆုံးကြီးအင်ဂျင်နီယာနဲ့ QS ကဒီ drawing ထဲမှာဖတ် specification ထဲမှာကွန်ကရစ်အကြောင်းဘာရေးထားကြလဲ grade ဘယ်လောက်လဲ cylinder strength ဘယ်လောက်လဲပြီးရင်ကိုဘဒုကို supplier ခေါ်မလဲ supplier 3-4 ယောက်ခေါ်ပြီးရင်ငွေကြေးနဲ့ပတ်သက်ရင်တထင်းနဲ့ contract department ကသုံးပြမယ်သူတို့ကဘဒုကိုရွေးမယ်လို့ရွေးပေးပြီးရင်ကိုယ့်လက်ထက်ရောက်လာပြီဟေး company A concrete supply လုပ်ခိုင်းမယ်ဆိုတာနဲ့ကျွန်တော်တို့ site ကလူကိုအသိပေးတာနဲ့ကျွန်တော်ကဘာလုပ်ရမလဲအဲ့ဒီ supplier ကိုမင်းငါ့ကိုငါလိုချင်တဲ့ grade slab ကို mix design ပေးပါဆိုရင်သူ supplier တွေတွေ့ရပေးလိမ့်မယ် 1 meter cube concrete ရဖို့အတွက်သဲဘလောက်ရေဘလောက်ဗီလမ်းမြေဘလောက်ကြောက်ဘလောက်ထည့်ရမယ်เนาะ additive mixture တွေဘယ်လောက်ထည့်ရမလဲဆိုပြီးသူကဆက်အဲ့စာရလေးပြီးလိုက်တယ်ပြီးလိုက်ရင်ဘာလုပ်ရလဲဆိုကျွန်တော်တို့ကသတ်ပါတီ inspector ရှိကို approve ရအောင်တင်ရပါတယ်ကဲသတ်ပါတီကကန့်ကွက်ရမရှိပါ approve လုပ်ပါတယ်ဆိုရင်ဘာလုပ်ရလဲ try and miss အဲ့ formula အတိုင်းမင်းငါ့ကိုဖြောပြစမ်းမင်းပြောတဲ့ grade နဲ့ slant နဲ့ရသလားအဲ့ဒါကို try and miss လို့ခေါ်တယ်အဲ့ဒါကိုသွားလုပ်ပါခင်ဗျသိတဲ့အတိုင်းပဲ concrete ဒီကျွန်တော်တို့ပြောတာ characteristic strength 28 day အဲ့တော့ခင်ဗျာတော့ဆန်းတဲ့နေရာနေ 28D ကြာမှာပြုရတဲ့တည်းအားလုံးရအဲ့တော့သူ့ရဲ့ mid design တိုင်းဖြောရင် 28D ကြာရင်ကိုလိုချင်တဲ့ grade တတိရသလားရပြီဆိုမှခင်ဗျာရဲ့ project မှာစိတ်ချလက်ချသုံးခွင့်ရှိတယ် quality project တိုင်းမှာဒီ procedure ကိုလိုက်နာရတယ် quality project မဟုတ်တဲ့လူတွေဒါဒီနေ့မှာပြီးဒီနေ့သုံးလို့ရတာပါဆိုတော့ quality project တွေမှာ gain တဲ့ engineer တွေဒီ concrete သုံးမယ်ဆိုရင်အနည်းဆုံး1လဝယ်လောက်ကြိုတင်ပြင်ဆင်ပြီးမှมาคุยရှိပါတယ်ကဲနောက်တစ်ခါရီဘာဒီတိုင်းပဲဒီနေ့သွားมาတွေ့ရလမ်းဘေးကတန်ချောင်းဝယ်လာလို့မရဘူးဘာလို့ရမလဲ drawing ထဲမှာရီဘာ specification ကျွန်တော်တို့ဘာတွေပေးထားသလဲအဲ့ဒါတွေကိုဖတ်မယ်ဖတ်ပြီးရင်ခုနပြောလို့ US department နဲ့တိုင်ပင်ရမယ်သူကသူ quotation 2ယောက်3ယောက်ခေါ်မယ်ဈေးနဲ့ပတ်သက်လာတဲ့အတွက်တထင်းနဲ့ contract department ကဆုံးပြမယ်သူတို့ရွေးပြီးရင်ကိုယ်ပြောလိုက်မယ်ဟေးcompany z ကတော့တို့တန်ချောင်း supply လုပ်ဖို့ပြောလိုက်ပြီရွေးလိုက်ပြီဆိုရင်အဲ့တော့မှကို site engineer လက်ထဲကိုရောက်လာတယ်ကဲရောက်လာတဲ့ခါကျရင်တို့ဘာလုပ်လဲဆိုရင်များသောအားဖြင့်တချို့ကြတော့ကြိုပြီးတော့အဲ့ဒီ supplier site ထဲကိုသွားညုံသွားသူ့ကိုခေါ်ဟေးဒီ10 3ချောင်းဒမီတာ3ချောင်းဒီ12 3ချောင်းဒမီတာဒီ16 3ချောင်းကိုသုံးမဲ့ site စီအားလုံး sample သွားယူinspector နဲ့အတူတူပြီးရင်အဲ့ဒီကောင်တွေကို rebar test လုပ်မယ် test company တွေကိုပို့ပြီးရင်ဟိုကောင်တွေကဘာစစ်ပေးမလဲ။ဒါကြောင့်ရဲ့ diameter မှန် yield strength, tensile strength, elongation အဲ့အရေးကြီးတဲ့ property တွေကိုစစ်ပေးမယ်။စစ်ပေးလို့ကျွန်တော်တို့ spec အတိုင်းကြိုက်တယ်ဆိုမှ inspector လည်းလက်ခံမယ်။ဒီ project မှာဒီ company ကိုဆက်သုံးမယ်။အဲ့မဲ့တခါတည်းစပေးလို့ပြီးတာမဟုတ်ဘူးเนาะနောက်ဒီ project ရဲ့ throughout the project မှာတချို့ကတလတခါတချို့ကြတော့လာပို့တိုင်း sample ယူပြီးတော့ sample ပို့လိုပါတယ်တွေ့တဲ့တန်ချောင်းကောက်ပြီးတော့သုံးလို့မရပါဘူးကဲပြီးရင်ကျွန်တော်တို့ပိုင်ဆက်ပြောတော့မယ်ဘာလို့ concrete နဲ့တန်ကလုံးမပိုင်ဖြစ်တာကဲကျွန်တော်တို့ပိုင်ကြောင်းပြောမယ်ပိုင်တစ်ခုလို့ပြောရင်ခင်ဗျခုနပေးထားတဲ့ layout plan drawing မှာကြည့်လိုက်ရင်HY plane plan coordinate မှာဒီပိုင်နံပါတ် 21 ကဘယ်မှာရှိတယ်လဲပြီးရင်ကျွန်တော်ခုနပြောတဲ့ cutout level Z ဘယ် level မှာရှိတယ်လဲအဲ့တော့မှခင်ဗျတန်ချင်းချတာတို့ penetration depth တွေ့တာတို့တိကျမယ်အဲ့ဒါတွေကိုကျွန်တော်ခုနပြောသလိုပဲစာပေရာကိုခင်ဗျအဲ့ drawing ဘေးစာပေရာကြိုတင်ပြီးအားလုံးတွေ့တာ site မှာတကယ်စတဲ့အချိန်ညရင်စာပေရာကိုခေါ်လိုက်ရင် तू ကတွေ့ပြီးသား data နဲ့ HY Z တခါတည်းပိုင် point တန်ငုတ်လေးလိုက်ရိုက်ပေးလိမ့်မယ်ဟုတ်ပြီနော်ဒါကစာပေရာလောက်ရမယ်အလုပ်ဒါပေမဲ့ engineer ကြီးကြက်ရမယ်စာပေရာဆိုတာက engineer ရဲ့ supervision အောက်မှာလုပ်တဲ့သူ
เฮ้ยอะไรบาลูอันเนี่ยส่วนใหญ่เขามีใช้มาสร้างเองโดยในพันนี้ใช่มาเว้สาบียาวเลยเว้แกไม่เล่นไปเลี้ยวเป็นโดยในจีเมื่อเช้าเนี่ยส่วนหนึ่งพี่เองกอรินิกดีไอ้ส่วนเซดีถ้าเกิดเราเซดว่าด่าเราอินเดียเนี่ยปุ๊บใช่ไหมไอ้ส่วนนี้ตัวกงตัวท่าอะไรส่วนใหญ่ตัวเฮ้ยรูดช่องออนไลน์ด่าเนี่ยเราถ้าตรงไหนสุดใช่ไหมตัวกงลงเลเวลีไอ้ส่วนกอรินิกดีตัวพี่ไหนถ้าสาบียาวเลยกว่าใครอ่ะไหมแกพี่เองด่าเราอินเดียได้เนี่ยใช่ไหมครับใช้ utilization plan ใช้ที่คู่บวบีส่วนใหญ่แค่ drawing นี่พัลลุกบีบียูดินพิจารณาได้บีบีใช้เทวดาเราไหมส่วนใหญ่ใช่ไหมแค่ดีได้เงินมาลุยาเราไหมแค่ดีรีค่าไหม access road รีพ่อไหม watching bay รีโลว์ไหมแค่ดีรีค่าไหมยงรีโลว์ไหม toilet รีโลว์ไหมสักทีเพียง utilization plan นี่อินเดียนี่เนี่ยสวยไปไหมไปด้วยส่วนใหญ่ไปกันไปจากบาร์รีรูดเลยเนาะอุมาเพียงไปนี่อยู่ဒီဘာကိစ္စတွေပြန်လာထားမလဲသူကလာလေဆိုရင်သူ့မှာဆက်ကြီးတွေပါလေဘိုင်းလူတွေကနှစ်ခု crawler mobile green က3လုံး excavator က2လုံးဆိုအဲ့လိုဆက်တွေအများကြီးပါလာတယ်ပစ္စည်းတွေအဲ့ဒီဟာတွေကိုဘယ်လိုမှထားမလဲဘယ်လမ်းကြောင်းနဲ့ရွှေ့မလဲဆိုရယ် utilization plan တွေလိုပါတယ်ဒါကတော့ general ပါဒါကတော့လူတိုင်းသိတင်တဲ့ဟာပါเนาะ site တစ်ခုမှာ hoarding temporary site office temporary toilet site canteen washing bay storage yard fabrication yard temporary water supply temporary power supplyသားရဲ့တည်ရမယ်။ကဲပိုင်းလင်းအတွက်မဟုတ်ပိုင်းလင်းကအရင်ဆုံးကြီးစားပါဆိုင်ပါ။ခုနဂျန်နွယ်ဟာတွေကို main contractor ပေးပြီးရင်ပိုင်းလင်းက contractor ဒီတိုင်းပဲအလုပ်လာလုပ်လို့မရဘူး။မင်းဘယ်လိုလုပ်မလဲဆိုတော့ method statement ပြောရမယ်။နော်။ဒါကစနစ်တကျလုပ်တဲ့ project တိုင်းပြောတာ။နော်စနစ်တကျမလုပ်တဲ့ project တွေကတော့ဘာမှမလုပ်ဘူး။ရောက်တာနဲ့စာပြီးဆင်းလုပ်မယ်။စနစ်တကျလုပ်တဲ့ project တွေမှာပိုင်းကဲမင်းပိုင်းဘယ်လို install လုပ်မယ်ဆိုတော့ method statement ပေးပါ။အဲ့ဒီ method statement ကိုကိုယ်ပိုင်ဖတ်ပါကိုသဘောတူရင် inspector တပ်ပါတီကိုတင်ပါသူသဘောတူမှာအဲ့ဒါကအတီးဖြစ်တယ်ပြီးရင် site ထဲမှာ utilization layout plan for piling contractor ပိုင်ဆက်တွေဘယ်နားမှာထားမယ် crawler crane တွေဘယ်လိုရွှေ့မယ် excavator တွေဘယ်မှာထားမယ် rebar ခုနကတော့ကျွန်တော်ဗီဒီယိုမှာပြသလို fabrication yard ဘယ်နားမှာထားမယ်ဒီမှာဟိုမှာ silo ကြီးတွေ water tank တွေ bentonite တွေထွားမယ် tank တွေကြီးကြီးတွေရှိတယ်အဲ့ tank တွေဘယ်မှာထားမလဲ tank တွေမှာ foundation လိုတယ်အော် descending လုပ်ဖို့နေရာတွေလိုတယ်အဲ့လို site utilization plan တွေကို piling contractor နဲ့ site engineer နဲ့အကုန်လုံးပြည့်ရပါမယ်เนาะကဲအဲ့တော့ site engineer ရဲ့တာဝန်ကဘာလဲကျွန်တော်ခုနကပြောသလိုဟမ်ရောက်တာနဲ့ helmet ဆုတ်ဖနှက်ဆုတ်ခြေဆောင်ဘိုးကဆောင်းပြီး site ထဲဆင်းသွားတာ site engineer မဟုတ်ပါဘူး site engineer ဘာလုပ်ရမလဲပိုင်းကန်ထရိုက်တာစပက်ရှယ်တက်ကန်ထရိုက်တာကိုမင်းကကြီးကြရမယ်လူအဲ့တော့ဘာဖြစ်လဲ you walk in front of the piling contractor ပိုင်းကန်ထရိုက်တာရဲ့ရှေ့ရရှောက်ရမယ်ပိုင်းကန်ထရိုက်တာနောက်ကနေမလိုက်ရဘူးပိုင်းကန်ထရိုက်တာရဲ့လေတန်းအောင်တဲ့ supervisor ပြောတဲ့ဟာအတိုင်းတွေကိုမင်းလိုက်ပြီးမေးနေရတာမဟုတ်ဘူးမင်းကအဲ့ဒီကောင်ကိုမင်းဘာလုပ်ရမလဲညာလုပ်ရမလဲဆိုတာကိုပြောပြီးတော့သိနေရမယ်ဟာဟုတ်ပြီနော်အဲ့ဒါမှကျွန်တော် engineer လို့ခေါ်တာမဟုတ်ဘဲနဲ့လေးတန်းအောင်တဲ့ operator နဲ့ပိုင်းကန် supervisor ကိုတွားပြီးမေးနေပြီဆိုရင်တော့မင်းကအလုပ်သမားကောင်းအောင်ဆင်မယ်။ကဲဟုတ်ပြီ။နောက်တစ်ခုဒါလည်းဒီတိုင်းပဲကျွန်တော်တော်တော်များများ RSC တွေပါတယ် interview လုပ်မိတယ်။ concrete ကားလာရင် concrete ကားမှာ salary တွေ့ရပါလာတယ် driver အဲ့ထဲမှာ။အဲ့ဒါကို concrete delivery order လို့ခေါ်တယ်။အဲ့ဒါကိုမမြင်မှုတဲ့ engineer တွေအများကြီးပဲ။အဲ့ဒါဆိုရင်တော့အဲ့ engineer က engineer ကိုမဟုတ်ဘူး။ကဲဘောလမှာကိုသိပြီးတော့လေးတန်းအောင်လာမှာပေးပြီးတော့အလုပ်သမားပဲထားအဲ့တော့ concrete delivery ကားစင်းရောက်လာပြီဆိုတာနဲ့အရင်ဆုံးအဲ့ဒီစာပဲကိုစစ်ရမယ်အဲ့မှာအရေးကြီးတဲ့အချက်၄ချက်ရှိတယ်ဒါကျွန်တော်ဝိုင်းထားပြီးအောက်မှာလည်းရေးထားပြီးအဲ့ဒီ delivery order မှာကိုယ် site ဟုတ်ရလားဟာငါ site ဒီမှာ MEC site တခါလေးရရင်ဘာဖြစ်လို့လဲဆိုရင် concrete ကားတွေကအများကြီးဒီချိန်ထဲမှာ site တွေအများကြီးကိုပေးနေတာတချို့ကလင်းကွန်ကရစ်ပေးတယ်တချို့ကဘိုးပိုင်အတွက်ပေးတယ်တချို့ကစူပါစထရက်ချာပေးတယ်ဒရိုက်ဘာတွေဒီတစ်ခါလေးရောရောင်ပြီးတော့ site တွေမှားသွားတတ်တယ်ဒါကြောင့်မလို့နံပါတ်1ကို site ဟုတ်ရလားဆိုတော့ delivery order မှာအရင်ကြည့်ပြီးရင်ကိုမှားတဲ့ grade ဟုတ်သလားလင်းကွန်ကရစ်နဲ့ကိုရဲ့စူပါစထရက်ချာ grade နဲ့ grade 50နဲ့ grade 30နဲ့လွဲသွားရင်ခင်ဗျားသိပြီနော်အော် grade ဆရာနော်ကိုမှားတဲ့ slab ဟုတ်သလားဥပမာ slab က100နဲ့မှားတာလား
โบบายด้วย180เนี่ยมาท่าล่ะแล้วก็บาจิอ่ะมั้ยไอ้กาแบทชิงปลั๊กอ่ะเบเชิงถั่วล่ะแล้วรู้เลยสุขแล้วตีเลยคอนกรีตชอบพี่เองตะสะลงตรงลงไม่เอานานายีเบ้ตรงกล้วยสิเลยรีดาราแท้ได้ยังนานายีกล้วย3นายีที่เบ้ตรงลงยาเลยถั่วล่ะในเฉยนี้9นายีงากูจี้ไล่รองากู2นายีโทนี่ไอ้กาก็บาบอกไม่ได้เปลี่ยนน่ะเปลี่ยนแล้วสุบิตัดตาเลยยันปะไล่အဖြစ်ဆိုရင်ခင်ဗျားဗန္ဒနာရှိနေ10နာရီကထွက်လာတကောင်2နာရီကို4နာရီရှိနေကန့်တတ်တဲ့အချိန်ကျော်နေပြီ17တိုင်းကျော်သွားပြီ3ခွင့်မရှိဘူးဒါကြောင့်မို့ဒီဟိုတစ်ခုရောက်လာရင်ဒီချက်တွေကိုစစ်ပြီးပါဒါမှသာခင်ဗျားအင်ဂျင်နီယာဒီဟိုလေးကိုလေးရန်အောင်တဲ့ site လုံုံရေးကိုသိမ်းခိုင်းပြီးတော့ဖေးမလက်ထဲသွားအပ်တယ်ဆိုရင်ခင်ဗျားကအင်ဂျင်နီယာအလုပ်လုပ်တယ်လို့မရှိဘူးခင်ဗျားတို့ site မှာဒါကပါလဲဆိုရင်ကွန်ကရစ်ကျုပ်တွေယူတယ်တက်သွားလုပ်တယ်တက်ကပြန်လာရင်ပြီးတဲ့ result ဆာရွက်เนาะအဲ့ဆာရွက်တွေပြန်လာရင်စီးရင်မအောင်ဖိုင်တမ်းတွဲခိုင်းပါနဲ့ကိုကြည့်ပါဖတ်ပါကျုပ်တဲ့ result အောင်မအောင်ကြည့်ပါအများမ်းမအောင်ပါဘူးတစ်ခါလေးကြာပါတယ်ကြာတယ်ဆိုရင်တစ်ခါကြာအပေါ်ရန်နေကြည့်ရင်ကြာတယ်ထင်ပေမဲ့တကယ် analysis လုပ်ရင်ပြန်အောင်တတ်ပါတယ်ဒါပေမဲ့အဲ့ဓာတွေကိုဖုံးနှားဖိတာလို့မရပါဘူးဖုံးနှားဖိတာရင်ခင်ဗျာ engineer ethic ကိုချိုးပေါက်တာပါကြရင်ကြတယ်ဖွင့်ဟဝင်ခံပြီးရင်ဘလို့ဖြည့်ရှင်းမလဲဆိုတဲ့နီလန်းကိုပေးရပါမယ်အခုဒီမှာဆိုရင်ကျွန်တော်တို့ဒါခုနဟာကိုကျွန်တော်အခြေချထားပေးတာပါဒီမှာ grade 35 slash 100 plus or minus 20ဆိုတဲ့ဟာကို test လုပ်ဖို့သူပေးထားတာပါအခုဒီမှာဆိုရင် तू က grade 35ကဒီမှာ52 50လောက်ရတယ် 28 day strength မှာဆိုတဲ့အတွက်အောင်ပါတယ်အများထားမအောင်ပါဘူးတစ်ခါတည်းကြကြတတ်ပါတယ်ကြရင်မလုပ်လဲဆိုတဲ့strategy တွေလည်းကျွန်တော်တို့ site engineer တယောက်အနေနဲ့သိရပါမယ်နောက်တစ်ခု river ဒီတိုင်းပါပဲ river 3ပေ3ကြောင်း site တစ်မျိုး test သွားလုပ်မယ်เนาะကျွန်တော်အဲ့မှာဘယ်ဘက်မှာရေးပြထားတဲ့ဟာဒီ result ပြန်လာရင်ဘာကိုကြည့်ရမလဲခုနကကျွန်တော်ပြောသလိုเนาะ10ရောင်းအောင်နဲ့စရေးက10ရောင်းအောင်နဲ့စရေးမှလက်ထဲကိုအဲ့ဒီ server app ဖိုင်တွဲလိုက်တာမလို့ရင်ပါဘူး result ပြန်လာရင် engineer သည်ဒီ result ဆာရွက်ကိုကြည့်ရပါမယ်။ဘာကြည့်ရမလဲ။ number 1 diameter မှန်သလား။ D20 ဆိုပြီးပေးလိုက်ကောင်က20ရှိသလား။ခါကြမရှိဘူးနော်။အခုဒီမှာဆိုရင် D20 ဆိုရင်ကျွန်တော်တို့ 18 point something ပဲရှိတယ်။အထူးဖြင့်ဗမာပြည်ကိုတင်သွင်းတဲ့ river တွေဟာ size အများကြီးရော့ပါတယ်။ဒါပေမဲ့ကျွန်တော်တို့ spec မှာလည်းပဲ tolerance ဆိုတာပေးပါတယ်။ဘလောက်အထိတော့ရော့ဝင်ရှိတယ်။ဒါပေမဲ့အများဆုံးအဖြစ်ဒီမှာလာတဲ့တန်တွေဟာအဲ့ဒီ tolerance ဆက်ပို့ပြီးနည်းတတ်ပါတယ်။အဲ့ဒီနည်းတာကိုလည်းပဲဘလို့ရှင်းမလဲဆိုတာကို engineer အနေနဲ့နားလည်ထားပါမယ်အဖြေရှာထားပါမယ်ကျွန်တော်ဒီမှာပြောနေတဲ့အချိန်ကုန်မှာကြောက်တဲ့အတွက်ကျွန်တော်မပြောပါဘူးပြီးရင် yeast strength ကျွန်တော်တို့ဒီဇိုင်နာပေးထားတဲ့ yeast strength ရသလားပြီးရင် tensile strength ရသလားအဲ့ဒါတွေသိရပါမယ်မရဘူးဆိုရင်အဲ့ဒီတန်ချောင်းသုံးခွင့်မရှိဘူးနောက် elongation ရသလားเนาะ elongation ဆိုတာ ductility သူတို့ဖြင့်ကျွန်တော်တို့အကွေရှိတဲ့ကျွန်တော်တို့နိုင်ငံမှာ ductility မကောင်းရင်မဖြစ်လေငလျင်လို့လို့ပြိုရင်တိုင်းဖြုံးနေဆိုကျိုးကျသွားရင်တတိုင်းလုံးပြိုပြီးပြမရှိတဲ့လူတွေအကုန်သိမယ်။သူတတ်မှတ်ထားတဲ့ ductility ရှိရင်တန်ကဘုံဆိုဆက်ပြီးတော့မကြိုးဝါဘူး။ဤပြီးတော့မှ elongate ဖြစ်ပြီးတော့မှလွားတဲ့အတွက်ဆောင်းဆောင်းလေးဖြစ်နေရင်အပေါ်မှာရှိတဲ့လူတွေကိုအသက်ကယ်လို့ရတယ်။နော်ဒါကြောင့်မလို့ဒီတန်ချောင်းကိုဒီအချက်လေးချက်ကို result ပြန်လာရင်ပြချာဆက်ရပါမယ်။မကိုက်ညီဘူးဆိုရင်မကိုက်ညီဘူးဆိုတဲ့အကြောင်းကိုတင်ပြီးရင်မလုပ်မလဲဆိုတဲ့ဟာကိုဖြေပေးရပါမယ်။နော်ဒါခုနဟာကိုပဲကျွန်တော်အကျေချက်ပြတာပါပါမျက်စိနဲ့မြင်အောင်လို့နော် diameter yeast strength tensile strength elongation နော်အဲ့ဒါတွေမကိုက်ဘူးဆိုရင်ကျွန်တော်ညိမနေပါနဲ့ engineer ethic ကိုချိုးပေါက်ပြီးတော့နော်ဆိုကြငါမရဘူးပြောလိုက်လို့ရှိရင်ဒီတန်ချောင်းတွေပြန်ပို့ရမယ်နောက်ပြန်ဝဲရမယ်ငါတတိတော့ပတ်စံကုံတော့မှာပဲဆိုပြီးတော့တတိပတ်စံကုံမှာကြောက်တာနဲ့ကို ethic ကိုကိုမချိုးပေါက်ပါနဲ့ဒါတော့ခုနတော့ကျွန်တော်တို့ဆက်ဖရင်ကတ်ကိုကျွန်တော်အသေးစိတ်ပြန်ချဲပေးတာပါဟုတ်ပြီကဘိုးပိုင်ကျွန်တော်ခုနပြောသလိုဘိုးပိုင်တစ်ခုတူးမယ်ဘလောက်ရှုပ်လဲမက်သတ်စိတ်မယ်ကျွန်တော်တို့ပြရပါမယ်ကျွန်တော်အပြန်အလှန်ပြောတယ်မက်သတ်စိတ်မယ်ဆိုတာအရင်ရေးကြည့်ပါအလွယ်ဆုံးဖြစ်တဲ့ခင်ဗျားတို့ရေးတောက်တာတော့မက်သတ်စိတ်မယ်ရေးခိုင်းရင်ရေးပြရပါတယ်ကျွန်တော်ဘလို့ရေးမလဲရေးဘူးတစ်ဘူးကိုယူပါဖန်ခွက်တစ်ခွက်ကိုယူပါရေးဘူးရဲ့အဖုံးကိုလှည့်ပြီးဖွင့်ပါရေဘူးတွေကရေကိုရေွက်တဲ့ကိုလောင်းချပါရေွက်ကိုလက်နဲ့ကင်ပြီးတော့ပါးစပ်ထဲကိုလောင်းထည့်ပါအလွယ်ဆုံးရေတောက်တဲ့ဟာကိုကျွန်တော်တို့ method statement ရေးလို့ရပါတယ်ဒါကြောင့်မလို့ engineer လုပ်ငန်းတိုင်း civil mechanical electrical လုပ်သမျှအလုပ်အားလုံးကို method statement ရေးရပါမယ်
โปรเจกต์ตะคูส่วนแมสเซจเมมองยาเนี่ยถอนได้ที่สิบาได้อะคูเจนเราโบป่ายอะคูล้างเนี่ยส่วนเลยเว้ยเจนเราแมสเซจเมยีไปอ่ะบาเลยยีไปอ่ะมั้ยครับพยายามยีไปอ่ะหมอกูปายลีสเปเชียลิสต์ปายลีคอนทราคเตอร์ยีอ่ะมั้ยตูยีด่าโกอินจิเนียร์ก็ซีเซ็มมั้ยตบอไม่ตูยิงเปลี่ยนเปลี่ยนไกลมั้ยตบอตูยิงอินสเปกเตอร์ตัดปาร์ตี้คอนซัลแทนซีโกติ่มมั้ยตรุอ่ะแล้วคาคอมเมนต์ไปมั้ยตรุตบอตูเลยส่วนมาไอ้เมตตาอันใดไซมาไปลุกขึ้นชื่อบาดเนาะดาวหมดเมตตาใส่แม้ยีจีบาดแกอะกูดีมาส่วนยิงจนเออผิวเมเนี่ยหาดิโอแค่เราใต้คอนเซนเทรตไม่ลุกบาเนี่ยเนี่ยแล้วใต้ไม่เหมียวอียีจีดาดิโอจนมินีเนี่ยยีทาไปบาดเมตตาใส่แม้พอโบปายอินสโตรเรชั่นอ่ะโบปายเนี่ยเมตตาใส่แม้มาบาไปได้มั้ยดามิเตอร์ตีจาตีได้มั้ยคอนกรีตบาเกรดบาสแลมชินเลนเนี่ยตีได้มั้ยรีบาบาเกรดบาไซส์ตีได้มั้ยเนาะปายตะลุงชิ้นสิปายอะลุง50ရှိတယ်ဆိုရင်တလုံးချင်းစီရဲ့ xy plan position ပြီးရင်သူ့ရဲ့ z အမြင့် cut out level ဘယ်မှာရှိတယ်လဲတိုး level ဘယ်လောက်ရှိတယ်လဲတိုး level နဲ့ cut out level နဲ့နှုတ်လိုက်ရင် penetration depth ရှိမယ်အဲ့ဒါတွေအကုန်လုံးကိုခင်ဗျားတို့ engineer ပဲလုပ်လို့ specialist ပိုင်း contractor ပဲလုပ်လို့နှစ်ယောက်ပေါင်းမယ်လုပ်လို့ဒီ information တွေအကုန်လုံးရှိရပါတယ်ကြပြီးရင် concrete နဲ့တန်းကြောင်ဒါခုနကျွန်တော်ပြောပြပါပြီ specialist contractor ပြောထားတဲ့အဲဒီ designer ရ drawing ထဲမှာပြောထားတဲ့ concrete grade ဖြစ်ရမယ် slant ဖြစ်ရမယ်တန်းကြောင်ကလည်းဒီတိုင်းပဲသူပြောတဲ့ grade size ဖြစ်ရပါမယ်เนาะအဲ့ဒါတွေကိုဒီချက်ကရေးထားပေးရပါမယ်ပြီးရင်ပိုင်ပိုင်တလုံးဒီနေ့ဒီနေရာမှာလောင်းတယ်เนาะမနေ့ပိုင်မှာလောင်းတယ်ပြီးရင်ညနေမှာไอ้เบี้ยมากัปปี้นอกตรงล้างไม่มีอยู่บาเพื่อเลยสู้ยิงไอ้อยินล้างได้ปันอ่ะดุติยาญัตนี่มาลุกแล้วลุกก่อปฐมปายสติมาผิดดีတော့ปัตตนาเต็บပြီးတော့ပျက်စီးနိုင်ဒါကြောင့်မလို့ปายဒီဇိုင်နာတွေကလည်းပဲปายတလုံးနဲ့တလုံးအွာဝေးကို3ไดเมตรขวาထားတယ်ဒီปฐมလုံးကိုဒီနေ့ပြီးရင်နောက်တလုံးကိုအ ਨੇ ဆုံး24ไนขวาပြီးတော့มาดุติยาปายကိုล้างခွင့်ရှိပါတယ်အဲ့ဒါကိုသိရပါမယ်မသိဘဲနဲ့ပြီးရင်ဇောနဲ့မနေ့ပိုင်းတလုံး3ဒီกว่าပြီးညနေပိုင်းတလုံးဆိုရင်ဒါပထမလုံးပြက်ပြီအခုတော့ရှိတာပေါ့ဗျာခင်ဗျားလည်းမသိဘူးပိုင်းကွန်ထရက်တာလည်းမသိဘူးအင်စပက်တာလည်းမသိဘူးသုံးယောက်လုံးမသိရင်လူညီလို့ရှိရင် EO ကျွဲဖတ်ပြီးတော့မပြက်ဘူးဆိုပြီးယူဆရရင်တော့ရတာပေါ့နော်ဒါပေမဲ့သိတဲ့လူတွေခင်ဗျားတို့ဖွဲ့ထဲမှာပါမှာပါခဲ့ရင်ခင်ဗျားတို့အဲ့ပြက်လာကိုရှင်းရမှာရှင်းပြီဆိုတဲ့ဟာငွေရေးကြီးပါလာပြီငွေရေးကြီးပါလာပြီဆိုရင်ဟမ်ခင်ဗျားသတိဒုက္ခရောက်ပြီဟမ်သတိကောင်းကန့်ရင်ခင်ဗျားပိုက်တာပြီဟုတ်ပြီဒါတော့ပိုင်း setting out ကျတော့ဒီအတိုင်းပဲစာပေရာကိုပိုင်းနံပါတ် 21 position ချပေးလို့သူချပေးတယ်သူလည်းချပေးပြီးတော့ပိုင်းဆက်ကြီးကလာလဲတော့အကြီးကြီးပဲနင်းလိုက်ပြုတ်လိုက်နေခိုးရွေ့တည်ရွေ့နေပြီးလဲပြီးတော့တောင်းအောင်လဲနေရောဟေ့ပိုင်းနေရာဘယ်နေရာလဲဟေ့ဆိုရင်ရချာလို့မတွေ့တော့ဘူးအဲ့တော့ဘာလုပ်ရမလဲဆက်ကြီးမလာခင်တည်းက offset လုပ်ထားရမယ် offset အနည်းဆုံး2နေရာဘေးမှာ2မီတာလောက်กว่าတဲ့နေရာအဲ့တော့ပထမဆုံးကြီးရိုက်ထားတဲ့ပက်ကိုဖယ်ပြီးတူးလိုက်တယ်။နောက်တူးလိုက်တဲ့နေရာမှန်မှန်ကိုသိကြရင်အဲဒီ reference guide ကနေပြီးတော့ပြန်ပြီးပိုင်း position မှန်မှန်ကိုတိုင်းရပါတယ်။ဒါဒီပိုင်း contractor ပိုင်းလုပ်ခဲ့တဲ့လူတိုင်းသိပါတယ်။နောက်ပြီးရင်ကျွန်တော်တို့ပိုင်းတူးတဲ့ဒီ rig ရဲ့ shaft ရှိတယ်။အဲဒီကောင် particle ဖြစ်မှာခင်ဗျားရဲ့တွင်းရလဲ particle ဖြစ်မှာ။ဆိုတော့အဲဒီကောင် particle ဖြစ်ဖို့အတွက်သူ caliper ကျွန်တော်ရေးချင်းတို့ဟာမျိုးနဲ့အများအား x direction y direction အများအားတိုင်းပေးရပါတယ်။ဆိုတော့အဲ့ဒါမျိုးတွေတိုင်းပေးပါမယ်ဆိုတော့ method statement မှာပြောရပါမယ်။အခုဒီမှာကျွန်တော်တို့ twin two ရဲ့ဒီ shape ပေါ့အဲ့ shape ကို x direction y direction နှစ်ဖက်လုံးတိုင်းပေးဖို့လိုပါတယ်။နော်။ပြီးလို့ရှိရင် twin two လို့6မီတာလောက်ကျသွားတိုင်းကျသွားတိုင်းပြန်စစ်ဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုရင်ခင်ဗျားအခု particle ဖြစ်ပြီမဲ့နောက်6မီတာလောက်လည်းကျပါတော့ဆက်ကဟိုဘက်ရိမ့်လိုက်ဒီဘက်ရိမ့်လိုက်နဲ့ပါတီကယ်မဖြစ်တတ်ပါဘူးမဖြစ်ရင်ပြန် adjust လုပ်ဖို့အတွက်ပြန်ပြီးတော့ပါတီကယ်လေးဒီ check လုပ်ပြလို့လိုပါတယ်ဟုတ်ပြီနောက်တစ်ခု temporary casing ဒါပိုင်းစတူးတူးချင်းခင်ဗျားတို့ကျွန်တော်ပြောပြီးမြေကြီးမပျော်အောင်လို့ပထမ5မီတာလောက်မှာ temporary casing ပုံမှန်အပြင်ထည့်ပေးကြတယ်မြေကြီးတိတ်ကောင်းတဲ့နေရာတော့မလိုဘူးပေါ့ဒါပေမဲ့မြေကြီးတော်တော်များများပျော့တယ်တွင်းပျော့နိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့temporary casing ဘိုးဟိုးစတေဘယ်ဖြစ်ဖို့အတွက်သုံးပါတယ်အခုဒီမှာဆိုရင် temporary casing နဲ့ကျွန်တော်တို့ပြလာပါတယ်အဲ့တော့
ဒီကောင်တွေလည်းပဲကျွန်တော်တို့ level တွေ particularity တွေ sensor တွေ position တွေစစ်ထားပေးရပါမယ်။ဒါခုနပုံပါပဲ။အောက်ကစာတွေပါပါအောင်ကျွန်တော်ထည့်ထားပေးရပါမယ်။ကဲ confirmation တော့တိုးရတယ်ပဲ။ခင်ဗျာခုနတော့ drawing မှာတွတ်ထားပြီးပြီ။နော်။ကတ်အောင် level ကဘလောက် penetration breadth ဘလောက်အဲ့ဒါနှုတ်ချလိုက်လို့ရှိရင်တိုးလည်းပဲရတယ်။ site မှာမလုပ်နဲ့။ site မှာ casing casing ဒီ reference level တစ်ခုကနေပြီးတော့ပေရိုးကို weight တုံးတစ်ခုဆွဲပြီးကျွန်တော်တို့ဘိုက်တက်ဘလောက်ရှိလဲဆိုတာကိုဒါမြရမယ်ဒါမှငါတိုးလည်းပဲရောက်ပြီးမရောက်ဘူးဆိုတာကို inspector နဲ့ကို site engineer နဲ့က confirm လုပ်ပေးရမယ်နောက်တစ်ခါခုနကျွန်တော်ပြောသလိုတွင်းနေရအများဆုံးမြေကြီးပြောင်းရင်ပြိုမယ်ညာတွင်းတူးလို့မြေကြီးပြိုပြီဆိုတဲ့ဟိုကညာတို့ခါရောက်အဲ့တော့များသောအားဖြင့် water table မြင့်တဲ့ခြေတွေမှာ wet hole သုံးပါတယ် dry hole wet hole ဆိုတာခိုင်ကြမြေကြီးလည်းမာတယ် water tableနေလို့ရှိရင်မြေကြီးကိုတွင်းအောင်အချောက်တူးလို့ရတယ်ဘာမှထည့်ရမလို့ဒါပေမဲ့တော်တော်များများနေရာတွေမှာ water table မြင့်ရင်တွင်းနေပြိုနိုင်တယ်ရေတွေထွက်လာတယ်ရေတွေထွက်ပြီးတွင်းနေပြိုရင်မပြိုအောင်ဘာလုပ်မလဲသူ့ကို counter balance လုပ်မယ် pressure ရအောင် bentonite သုံးပါတယ်နော် bentonite ကလည်းသူ့ရဲ့ spec ရှိတယ်ဘယ်လောက် density ရှိရမလဲဘယ်လောက် pH ရှိရမလဲစသည်ဖြင့်เนาะအဲ့ဒီ borehole table ရအောင် bentonite fluidခုနကျွန်တော်တို့အဲနောက်ကျွန်တော်ပြမယ်ပုံတွေမှာရှိနေဘယ်စံလိုက်ထားမယ်ရေတိုင်ကြီးတွေအကြီးကြီးတွေကျွန်တော်ရက်ွက်တစ်ခုလောက်ပေးတယ်ရေတိုင်ကြီးတွေလောက်ရှိတယ်နောက်တစ်ခါ river cage တွေကိုအောက်ကိုချရင်ခုနကျွန်တော်ဗီဒီယိုမှာပြထားသလိုပါပဲသူကအစင်းစင်း12မီတာနဲ့ကျော်ရင်ဆက်ပြီးတော့အောက်ကိုကျွန်တော်တို့ချသွားပါမယ်အဲ့တော့ river cage ကိုဘယ်လေးလေးအထိချမှာလဲတွင်းရဲ့เนาะ casing ရဲ့အပေါ်တင်ထားမလားအောက်ကို1မီတာချမလား2မီတာချမလားအဲ့ဒါလိုခင်ဗျာအကုန်ကြိုတွက်ထားအောင်နော်ကတော့လည်းပဲ river cage ပဲလည်းပဲချမလဲနောက်တစ်ခါဒီ starter bar lens နော် bike ထဲဝင်မဲ့ lens นี่အလုံးလောက်ပါသလားအဲ့တော့ဘိုးပိုင်ကိုလောင်းတဲ့အခါမှာခုနကကျွန်တော်တို့တချို့က dry တူးလို့ရတယ်တချို့က wet တူးရတယ် dry တူးရင်လည်းပဲသူ့ရဲ့ဒီ hopper နဲ့ flexible pipe နဲ့ segregation မဖြစ်အောင်လောင်းအောင်ပါမယ်ဝဲဟိုကတော့ခုနကတော့ကျွန်တော်ဗီဒီယိုမှာပြတဲ့အတိုင်းပဲ3မီပိုက်နဲ့လောင်းရပါတယ်။အဲ့ဒီကိစ္စတွေတိကျကျရှင်းရမှာ။ပြီးရင်3မီပိုက်ကဆိုလို့ရှိရင်အောက်ခြေထိရောက်ထည့်ပြရမယ်။ခြေလုံးမှာဖော့လေးတွေသွားတယ်။ဘာဖြစ်လို့ဆိုရင်ကွန်ကရစ်နဲ့ရေနဲ့တိုက်ရိုက်မတွေ့အောင်။ပြီးရင်အဲ့ဒီ3မီပိုက်ဒီကွန်ကရစ် level အောက်ကို3မီတာတကယ်တော့3မီတာတော့နည်းနည်းများတော့ပဲကျွန်တော်များသွားပြရတော့တချို့ကတော့ဒါဒီထက်မှ3မီတာရေးထားလို့ကျွန်တော်3မီတာရေးအနည်းဆုံး 1.5 လောက်ပြုတ်တာဒါမှကွန်ကရစ်ကကျလာတာနဲ့ရေနဲ့မတွေ့ဘဲနဲ့ကွန်ကရစ်ချင်းချင်းတွေ့ပြီးကွန်ကရစ်မာသွားအောင်လို့နောက်ဒါကတော့ခုနဟာကိုအကျေချက်လာတာပါဒါပေမဲ့ထရီမီပိုက်တရားဘယ်လောက်လောက်ကြီးလဲဆိုရင်ပိုက်ဒိုင်ယာမီတာပေါ့တည်တာပေါ့ပိုက်ဒိုင်ယာမီတာ250လောက်ပဲဆိုရင်ထရီမီပိုက်က100လောက်ပေါ့နောက်ပိုက်ဒိုင်ယာမီတာကြီးလာရင်ထရီမီပိုက်ကြီးလို့ရတယ်ထရီမီပိုက်ကတိတ်သေးရင်လည်းဘာဖြစ်လဲဆိုရင်ဘလော့ဖြစ်တတ်တယ်တိတ်ကြီးရင်လည်းပဲတန်ချင်းနဲ့သွားကြီးတတ်တယ်ဒါကြောင့်မလို့ဒါကတော့ contractor တွေအတိဆုံးပဲ mobile site block တန်ရင်း site block ဆိုရင် trimming site block တော့ရမယ်ဆိုတာနောက်ပြီးတော့ကျွန်တော်ခုနပြောတဲ့ concrete ကအောက်ကနေပြီးတော့ဆောက်လောင်းပြီးအပေါ်ကိုဖယ်ထုတ်တဲ့နည်းနဲ့တွန်းတယ်ရေတွေကိုတွန်းထုတ်တယ်အဲ့ဒီအချိန်မှာပဲ twin two တော့ကညေစလေးတွေပါလာတယ်အဲ့ဒီကောင်လေးတွေလည်းအပေါ်ကိုတက်လာတယ်ဒါကြောင့်မလို့ concrete လောင်းရင်အပေါ်တမီတာဒီမြေကြီးနဲ့ရောနေတဲ့အတွက်ဆောင်း concrete မရအဲ့တော့မလို့ normal practice မှာဘာလို့ ਆ လဲလိုချင်တဲ့ cut out level အထက်ကိုအမြဲတမ်းတမီတာပို့ပြီးတော့လောင်းမရတယ်ဆိုတာကအဲ့ဒီအတွက်ကြောင့်လောင်းမရတာပါအဲ့တော့အဲ့ဒါကိုမသိလို့ပို့မလောင်းရင်နောက်လဲကြရောအဲ့ concrete ကို build up ပြန်လုပ်ရတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ပိုင်တူးတဲ့အချိန်မှာပိုင် contractor ဒီ bare level မှာမြေမျိုးစားပါတွေ့တယ် sample တွေယူရမယ်နော်နောက်တစ်ခါအဲ့ record တွေကိုသေချာချာသိမ်းထားရမယ်။ပြီးရင်ပိုင်ပြီးသွားလို့ပိုက်ကက်တွေလောက်တော့မယ်ဆိုရင်ပိုင်ဒီတို့စာပြရာပေးလိုက်တဲ့ position မှာဘလောက်တော်တဲ့ပိုင်သမားဖြစ်ဖြစ်တက်အောင်မလုပ်နိုင်ဘူး။သူ့မှာ ECC eccentricity ရှိတယ်။အဲ့ဒါတွေကိုပိုက်ကက်လုတ်တဲ့ချိန်ကျရင်ပြန်တိုင်းမရမယ်။ဒါကြောင့်မလို့တူးစင်ပါလေကသူ့ရဲ့ full record ပိုင်တစ်လုံးချင်းစီမှာလူတစ်ယောက်ချင်းစီမှာမွေးစင်းရှိသလိုပိုင်တစ်လုံးချင်းစီမှာသူ့ရဲ့ပိုင် record တွေရှိနေရမှာ။နောက်တစ်ခု pre construction survey ဒါကတော့ technical နဲ့မဆိုင်ဘူး general နဲ့ဆိုင်။ဘာဖြစ်တာလဲဆိုရင်ခင်ဗျားစဉ်းစားကြည့်ပိုင်လုပ်လို့ရှိရင်ပိုင်စက်ကြီးတွေကြီးကြီးတွေလာတယ်။
ี่ยนมีจีริโอมาเดียตู้เลยมาริโอส่วนเบมาตรงเนี่ยขาเลยมาพิจารณาส่วนเบมาชีเดไตเดเอกวันไหนเนี่ยเน่งยาวไหนเนี่ยปิวจ้าไหนเนี่ยแล้วเนี่ยเน่งวันไหนเนี่ยยี่ใบดีมีใบดีชีเนี่ยอะไรสัตว์พิบิโรเปียจ้าวันไหนเนี่ยอะไรเปียสีดีชีเนี่ยการไปได้ยาวไหมอ่าย่อได้ขาจ่ายเองแต่ขาจ่ายเองตู้จองผิดอะไรกูจองผิดอะไรสุดหรอกไม่ไหวกูจองผิดอะไรกูย่อละเปียดามีกูจองไม่เข้าไปเนี่ยตู้อ่ะตู้เปียได้หาวกูย่อไม่สุดยังมาเตียวอ่าแล้วกูก็กากรเนี่ยนี่เนี่ยพรีคอนซาบีพรีคอนเซชันซาบีกูบ้ามาไม่รู้แค่เนี่ยไปได้มาไอ้จองชีลาเนี่ยจองชีลาแล้วมาเนี่ยยาชีลาเหี้ยใบดีมีใบดีมาเปียดาชีลาสุดหรอกซาบีได้หน้าไหมพี่รักก็อยู่ไหมพี่เตียวเองไอ้เนบาสีวะกอนซาเดนีวะauthority တွေတင်ထားရမယ်။ဒါမှပြဿနာတကယ်ဖြစ်နိုင်ရင်ဟာဒါကတော့သူ့ငကိုတွေကဖြစ်နေတာဒါကိုကြောင့်ဖြစ်တာဆိုတော့ဘယ် damage အတွက်ကိုပေးရမလဲဆိုတာကိုဖော်ထုတ်လာမယ်။ဒါကြောင့်မလို့ precon survey ဆိုတာလုပ်သင်ပါတယ်။ဟုတ်ပြီနော်။အဲ့တော့ precon survey က surrounding building တွေ land တွေ services တွေသူ့ကြောင့်ပြက်လားကိုကြောင့်ပြက်လားအငင်းလောင်မှာမပွားအောင်ကြိုတင်ပြီးတော့လုပ်သင်ပါတယ်။ကဲနောက်ပြီးတော့ pine install လုပ်ရင်ဒီအတိုင်းပဲကျွန်တော် engineer မှာဘလို့မှအင်ဂျင်နီယာတွေဘလို့တိကျတယ်ပြောပြောအတိကျဘူးမှမလုပ်နိုင်ဘူးအကုန်လုံးမှတိုးရတဲ့စပီးတယ်နော်အကလေဗယ်တိုင်းရင်လည်းလေဗယ်အနေအမြင်ဘလို့ပြီးတယ်ပိုဇီရှင်တိုင်းရင်လည်းပိုဇီရှင်အထူပါဆိုရင်လည်းတိုးရတဲ့စပီးတယ်အဲ့တော့ပိုင်မှာတိုးရတဲ့စပါရှိတယ်ပိုင်မှာတိုးရတဲ့ ECC နော်ပိုင်ရဲ့လေးယောက်ပလန်မှာတကယ်လုံးရမဲ့နေရာနဲ့တကယ်ရောက်သွားတဲ့နေရာက85အထိလွယ်ကူပြီးတယ်ဒီဇိုင်နာက85အတွက်အလောင်းလုပ်တာဒီပိုင်ရဲ့ verticality 175ဆိုတဲ့ဘောက85ပြီးဆင်းသွားရင်တပေဘေးကိုလွှဲလို့ရတယ်စောင်းဝါလို့ရတယ်ဒါဟိုအောက်ခြေမှာပြောတာเนาะအပေါ်မှာတော့ ECC နဲ့ပဲထိန်းတာဆိုတော့ဒါ၄လုတ်ပေးပါမယ်ဒီအားဝင်အောင်လုတ်ပေးပါမယ်ဆိုတာကို message ထိန်းမယ်ရမယ်เนาะအဲ့တော့ quality control ရဲ့ piney work ကတော့အတူချုပ်ပြန်ပြောလိုက်ရင်ဒီမှာရှစ်ချက်ပြန်ရေးထားပါတယ် temporary steel casing เนาะ wet hole dry holeနော်နောက်ကပိုင်ရဲ့ particularity နောက်က ECC နောက် swine kinetic penetration steel cage concrete နော် bentonite နောက် inspection form record နော်ဒါတွေစနစ်တကျနော် ISO ရတဲ့ company တွေဆိုရင်ဒါတွေကစနစ်တကျအကုန်ရှိပါတယ်နောက် cabin temporary casing နဲ့ငါများသောဖြစ်ရတော့5မီတာလောက်ရှိတယ်ဒါတော့မြေကြီးအပြော့အမာကိုလိုက်ပြီးတချို့ဒီနဲ့နဲတာသုံးတာရှိတယ်ဒီနဲ့များတာသုံးတာရှိပါတယ်နော်နောက်ပြီးတော့ temporary casing ဒီမြေပေါ်ကို1မီတာလောက်ထွက်နေပါလေ။ဘာဖြစ်လို့ safety အတွက်။ရာအဲ့1မီတာမထွက်နေရင်ဘာဖြစ်မလဲ။သူကမသိမနဲ့လမ်းလျှောက်သွားရင်အဲ့တွင်းနဲ့ပြုတ်ကျသွားရင်သိဘူး။နော်။ဒါကြောင့်မလို့ safety အတွက် casing ကိုအပေါ်ကိုမြှောက်ထားပေးဖို့လိုပါတယ်။နော်ဒါကတော့ vibro hammer နဲ့အဲ့ temporary casing ကိုလုတ်တဲ့ပုံလေးကိုရိုက်ပြထားတာပါ။ဒါမှပြီးရင်တို့အဲ့မှာ particularity ရှိမရှိကို spirit level တွေ plan နေနဲ့ချိန်ပါလေ။နော်ဒါ particularity check ကိုဒီမှာကျွန်တော်တို့ရေချိန်ဘားကို particle လုတ်ပြီးတော့ချိန်နေတာကိုလက်တွေ့ပြထားတာပါအဲ့တော့တူးတဲ့ဟိုကအဲ့တူးတဲ့ shape က particle ဖြစ်နေတယ်ဆိုရင်တွင်းအောင်ဆောင်းရသိမရှိဘူးပေါ့အဲ့တော့ခုနပြောတဲ့ကျွန်တော် dry hole wet hole ဒါကတော့ site မှာ water table မြင့်လားနှိမ့်လားမြေကြီးပေါ်တည်ပြီးတော့သုံးတဲ့ဟာပါသုံးပြတာပါဒါကတော့ခုနပြောတဲ့ contractor ရဲ့ inspector ရဲ့ main contractor engineer ရဲ့ဆုံးပြပါပါ။ရသွားဖြစ်တော့တို့ area light သိကြပါလေမှာ။ရအောင်ပါဆိုရင်ဘယ်မြို့နယ်ဆိုရင်ကတော့ wet hole ပဲ။ဘယ်မြို့နယ်ဆိုရင် dry hole ပဲဟိ။ဒီအနေနဲ့အများပိုင် contractor တွေသိကြပါ။เนาะဒါက particularity ကို check လုပ်တဲ့တပ်ပုံတွေပါ။နောက်တစ်ခါကျွန်တော်တို့ခုနပြောသလိုဘိုးပိုင်တစ်ခုကလိုချင်တဲ့အနေနဲ့ရောက်ပြီဆိုရင် base မှာ2 knot ကအမှုံမွားအစအသေးတွေအများကြီးကျတယ်။အဲ့ဒါကို cleaning လုပ်ဖို့လိုပါတယ်မလုပ်ရင်ဘာဖြစ်လဲဆိုမလုပ်ဖ ೇನೆ ခင်ဗျာဘာလို့မှမမြင်ဘူးกว่าဆိုပြီးလောင်းနိုင်ရင် soft toe ဖြစ်ပြီးတော့ခင်ဗျာပိုင်ဒီဇိုင်းမှာတွက်ထားတဲ့ bearing capacity ပျောက်သွားပါလိမ့်မယ်အဲ့ဒါဆိုရင်ပိုင်ဒီလိုရတဲ့စတဲ့မဲ့ဖြစ်သွားပါမယ်ပြီးရင် particularity check ကျွန်တော်တို့လုပ်ပေးဖို့လိုပါတယ်ဒါတော့ဘာလဲဆိုရင်တခါကျပိုင်အနေကြီးတချို့ဘာလေးနဲ့ကြည့်လဲဆိုရင်ဒီမှန်လေးနဲ့45 degree လုပ်ပြီးတော့တခါကျအောက်ထဲကိုကြည့်လို့ရတာရှိတယ်အရင်ခေတ်ကအားကျွန်တော်တို့ဘိုးဟိုးကြီးတူထားတာကိုဒါအောက်ကိုကျွန်တော်တို့မှန်တဲ့ particularity check ကိုကြည့်တဲ့ဟာပါဒါလည်းအတူတူပါပဲ
โอ้โหบัวนี่ย้ายท่าละวะแต่ถ้าแล้วจะเราขายย้ายเนี่ยปลั๊มชาไปแล้ววายสู่75 particularity ใช่มั้ยพี่เราสิทธิ์เนี่ยนี้บาเออถ้าสิทธิ์อ่ะวะအဘောတန်စကားဘာလို့ပြိထားလဲဆိုလူတဲကိုပြုတ်ကြအောင်မှာကြောက်လို့တန်စကားနဲ့ပြိထားတာပါသူတချို့ဆိုရင်ဝါလီနဲ့ပါခေါ်ထားတယ်ပြုတ်မကြအောင်ဟောဒါလည်းအတူတူပါပဲဒီကေစီကနေပြီးဥမာဖြင့်ဒီပလန်ဘော့ကတရားကွာတယ်ဆိုလို့ရှိရင်အောက်မှာလည်းတရားကွာမယ်ဒါဆိုရင်ဒီစီရဲ့ဟိုးဟိုးရဲ့ article လည်းတရားပို့ပြတယ်ဒါမှမဟုတ် wine to 75ပြန်မှာဝင်နေဆိုတော့ကျွန်တော်ဆုံးပြပို့တယ်ဒါတော့ swine layer by layer တူးနေတဲ့အချိန်မှာ swine sample ကိုယူတယ်သိမ်းထားတယ်။ဒါဖြင့်ဒါဟို geology တွေ geology လုပ်တဲ့လူတွေအတွက် low up ခဲ့ရင်ပြန်ပြီး analyze လုပ်ဖို့ test လုပ်ဖို့အတွက် swine sample တွေကိုယူတာပါ။တချို့လူတွေလည်းယူတယ်တချို့လူတွေလည်းမယူဘူးပေါ့။တကယ်တမ်းတော့ method statement အမှန်တိုင်းဆိုရင်တော့ sample တွေယူရမယ်။နော်ဒါကတော့ကျွန်တော်တို့ mobile crawler grain ကိုသုံးပြီးတော့စာရင်းချတဲ့ပုံမှာတန်ရင်းအောက်ကိုချသွားပြီးကျွန်တော်ခုနပြောသလိုรอยเนี่ยตันจองเนี่ยท็อปเลเวลก็เบลามาทาบาเลยอเนกเนี่ยโหลดาได้ปูนี่เลยเวออกมาตันจองหลุดออกมานะโหลดาได้เน่นี่เนี่ยนอกจากไอ้เค้าบาลงมั้ยตันจองก็เปียเสร็จอยู่อ่ะเอออะไรดิกูเนาะด่าแล้วโมบายเกรนเนี่ยรีบาร์เกจที่กูชะได้ปูมาเนาะด่าတော့ตะคาลิจ่ายยังเกจชะได้เฉยมาอิสคาเบดาเนี่ยอกูอยู่อยู่ပြီးတော့โหลดาได้ปูกูปะทาละบาเนาะအဲ့တော့ဒီအတော့ပါကျွန်တော်လောင်းရင်လည်းပဲဖုံဝတ်နဲ့ကာဘာရှိရပါမယ်ကာဘာဥမာဖြင့်အဲတလက်မှရှိရမယ်မီလီမီတာ20ရှိရမယ်မြေကြီးနဲ့တွေးတဲ့ဟာမှန်သမျှကအနည်းဆုံး75 80ရှိရမယ်အဲ့တော့ဘာလုပ်မလဲဆိုရင်စာကဲတစ်ခုမှဆိုရင်အနည်းဆုံး3 location မှာ80 75 မီလီမီတာရှိတဲ့ block တုံးထားထားမှဒီကောင်မြေကြီးနဲ့သွားမကတ်နိုင်ဘူးပြီး particle position အနေနဲ့ဆိုရင်4မီတာတိုင်းမှာတုံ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 ထည့်ပြရမယ်။ဒါမှတန်ချောင်းဒီရည်ကြီးနဲ့သွားပြီးတော့မကတ်ပါ။ဟုတ်ပြီ။အဲ့တော့ဒါကတော့ကျွန်တော်တို့အဲ့တန်ချင်းတွေကိုမရင်တဲ့ခုနှစ်ခု welding နဲ့ဆော်ထားပြပါတယ်။ဒီဝင်တန်ချောင်းကိုမနေတဲ့အချိန်မှာပြုတ်ကြရင် safety အတွက်အန္တရာယ်ရှိပါတယ်။နော်ဒါကြောင့်မလို့တန်ချောင်းတွေကို grain နဲ့မတဲ့အချိန်ကျရင် welding နဲ့ခုနှစ်ခုမြေချိတ်ပြပါအလားတော့ကျွန်တော်တို့ trimmy bike ဖြာပြီးတော့ခုနကကွန်ကရစ်လောင်းတဲ့ဟာကိုရိုက်ပြတာပါဗီဒီယိုမှာလည်းကျွန်တော်မြင်ပြီးပါပြီဟုတ်ပြီဒါ trimmy bike ဖြာတယ်ဒီဘက်ကဘာလို့ casing ကိုဒါ vibro hammer နဲ့အောက်ကိုချရင်လည်းပဲ vibro hammer နဲ့ဖိချတယ်အပေါ်ပြန်ဆွဲနှုတ်ရင်လည်း vibro hammer နဲ့ဘာလို့ vibro hammer နဲ့ဆိုရင်သူက static ဆိုရင်တွန်းချရတာတို့ပြန်ဆွဲတင်တာတို့ကမလွယ်ပါဘူးကိုက်နေတဲ့အတွက်အဲဒါကြောင့်မများတော့ရင် vibrator နဲ့ vibro hammer နဲ့လုတ်ပြီးတော့မှတွန်းချတယ်တွန်းတင်တယ်ဆိုပူလွယ်ပါတယ်ဒါပေမဲ့ vibration တော့ရှိတာပေါ့အဲ့တော့ဘေးပတ်ဝန်းကျင်မှာနော် heritage building စောက်ဦးတွေအဟောင်းတွေရှိခဲ့ရင်ပြဿနာတော့နည်းနည်းရှိတယ်အဲ့ကိစ္စဒါကတော့ကျွန်တော်တို့ concrete လောင်းတယ်နောက် casing ပြန်ဆွဲထုတ်တယ်ကျွန်တော်တို့ဒီ trimmy bike တွေပြန်ဆွဲထုတ်တယ်ဆိုတော့ဒီလိုပြထားတာကဲဟုတ်ပြီကျွန်တော်တို့ဒီ slab ဘယ်လောက်သုံးမလဲကျွန်တော်အပေါ်မှာ column လောင်းမယ်ဘင်းလောင်းမယ်ဆလက်လောင်းမယ်ကျွန်တော်စနပ်လောင်းလောင်းမယ်။ညသွားဖြင့်ကျွန်တော်တို့75 100 along along 125 တုံးမယ်။ကဲဘိုးပိုင်လောင်းရင် dry method ဆိုရင်ကွန်ကရစ်က100 to 150 mm တုံးမယ်။ trimmy method ဆိုရင်ကွန်ကရစ်လောင်းရင် slab က170 to 225တုံးမယ်။ဆိုတော့ဒီဟောင်းကဘယ်လောက်တုံးမလဲဆိုတာက sub contractor ရဲ့ main contractor ရဲ့ inspector လုပ်တဲ့ third party contractor ရဲ့ဆုံးပြပြီးတော့အတီးပြုတ်ပြီးတော့ကျွန်တော်သုံးလာပါခဲ့ပြီးလို့ရှိရင်ကျွန်တော်တို့ဒီအတိုင်းပဲ cube mode တွေယူရမယ် 28 day strength တွေစမ်းပေးရမယ်เนาะဒါကတော့ပိုင်နေမဟုတ်ပါဘူးအားလုံးမှာသုံးရတာပါဒါပေမဲ့ကျွန်တော်ပိုင်နေမှာထည့်ပြောရတာပြီးရင်ကျွန်တော်တို့ခုနပြောသလို wet hole မှာဆိုရင်ရေနဲ့ပဲထားရင် twin ပြုံနိုင်ပါတယ်ဒါကြောင့်မလို့ရေကို stabilize borehole stabilize လုပ်ဖို့အတွက် bentonite fluid ကျွန်တော်တို့သုံးပါတယ်ဒီလိုရှိရင်ကျွန်တော်တို့ဒီ inspection အစဉ်အဆက်မှာဒါကတော့ ISO ရတဲ့ကုမ္ပဏီတွေအကုန်လုံးစီပါတယ် main contractor ကလူက inspection form ဖြည့်ပေးရတယ် inspector ကလာတဲ့အချိန်ကျရင်အဲ့ဒီ form ထဲမှာဒုအတာတွေကိုစစ်ဆေးတယ်မှတ်ချက်ရေးတယ်ဖြည့်ပေးတယ်နောက်တစ်ခုပိုင်လုပ်တဲ့အလုပ်ငန်းတွေမှာခုနပြောသလို drain and then ပိုင်တွေ writ တရားအားအားနဲ့ခေါ်နေပူရတဲ့အတွက်
แค่บาคือเลยส่วนอสานีจีจีจุดเลยเรากรีนนี่เลือดาเราอยู่ป้าวิ่งเจมาเราเสียพิจารณ์ได้พี่ป้าวิ่งเจมาคอมเพลนลงยังไวเบรชั่นนอยส์ลูเชมเลสระมือเรือจุดเห็นเส้นอะไรบุกมาเลยเราจะนั่งรู้ไวเบรชั่นนี่คนนั้นนอยส์ที่กูป้าวิ่งเจมาด้วยเทคนิคมีอะไรไหมเอร่าเลเบอสโตรดีเบก้าอพูดลงทับไปเลยนับปฏิทินไปเลยโชว์ลูกอ่ะกูเนี่ยมาเตะลูกเบลูกอ่ะครั้งหน้าลาใจนี่เลเบอะไรใจน่าเบี้ยอสรดิขึ้นอยู่เลยด้วยมาชื่อนี้ไอ้ดูบ้ามาเจ้าเสียมรู้บ้าบุอะไรจอยเนาะกูบอกกับทิ้งทิ้งไปอ่ะมาแล้วถ้าจะนอนรู้บ้าพี่ได้เลยส่วนใหญ่กูไปมีดูนี่เลยใช่ไหมบิ๊กเองนี่สาวอูรีพี่สิได้เลยบิ๊กเนี่ยมันนี่จะนี่อ่ะยังสอนลูกทาร์เลยไปนี่พี่สิได้ไปจะนอนคนละเบอร์ดูอันนี้ตรงนั่นสักเล่นไหนกว่าบีนเอามา3D กว่ามาเว้ยดูเงินสิบาทเลยกันนี่แหละไปนี่ดูเงินสิบาทอือแล้วเอร่าดีเลยตรีท่าว่าไหมแต่ไปเทสไปเทสมาจะเราเจอด้วยมันเปลี่ยวเบาไปนี่กูเรามีเทสสิลงไปอ่ะมาไหมแกนเลชสเตเดียลงเทส PDA เทส PID เทสสาธิตเทสสิมีอะไรสิบาทถ้าจะเราขึ้นจงลงนะคุณสันอยู่รูปแบบกะปีนเลยเว้ยจะเราดีไปเทสลงเดนนี่ดิมีอะไรสิบาท PID เทส PDA เทสสเตเดียลงเทสwalking load test ultimate load test ก็อะไรတွေကိုတင်ပြောမယ်ဆိုရင်ကျွန်တော်တို့ကောင်းတဲ့တစ်ခုပြောလို့ရပါတယ်ဒါ PID test ဆိုတာဘာမှမဟုတ်ပါဘူးကျွန်တော်တို့ဒူလေးတစ်ချောင်းနဲ့နကြက်လေးတစ်ချောင်းနဲ့ဆက်လေးတစ်ချောင်းနဲ့လုပ်ပြီးရင်ဒီပိုင်ဟာလိုတဲ့အလျားရှိသလားကွန်ကရစ်တွေ uniform ဖြစ်သလားနောက်တစ်ခါ bulging ဖြစ်သလား netting ဖြစ်သလားတိမ်ွားလားဖောင်းွားလားဒါတွေကိုပြေးနိုင်ပါတယ်ဒီ testအဲ့တော့ပိုင်ဒီဖက်စီညာဘက်ပြင်ခရီးတော့ okay ဆိုပြီးလောင်းချရတယ်ပိုင်လည်းတူရောကွန်ကရစ်ကတန်ချောင်းအကုန်မပြည့်ဘူးဒါကြောင့်တဝက်တစ်ပြက်တည်းဖြစ်နေတယ်ဟန်နီကွန်လိုပုံစံမျိုးဘာလို့သူကမြေကြီးအောက်ထဲမှာလောရတော့ပိုဆိုးပါတယ်ဒါကတော့မြေကြီးအောက်မှာလောင်းတဲ့ပိုင်ဒီမှာဒီဖက်တွေပါရှိတယ်ဒါခုနကကျွန်တော်ပြောတဲ့ load test တွေပါဒီမှာအကျဉ်းဝင်မပြောပါဘူးကျွန်တော်နာမည်ပဲပြောပါမယ် ultimate load test fucking load test static load test ဒါကနား SLT WLT အတူတူပါပဲဟိုရော technical မှာခင်ဗျားသိတယ်ပဲတခုတည်းကိုနာမည်၄၀မျိုးတော့ခေါ်တတ်တယ်အဲ့တော့အဲ့ဒါတွေကိုခုမရောတာမရောရဘူးအရေးကြီးပါတယ် static load test working load test အတူတူပါပဲ ULD ကတော့မတူပါဘူးဒါကတော့ ULD လုပ်တဲ့ရွေချက်နဲ့ WLD လုပ်တဲ့ရွေချက် test လုပ်တာချင်းအတူတူရွေချက်ချင်းမတူပါဘူးသူကတော့သူ့ရဲ့ group load test ခန္ဓာကြီးရှိမရှိစမ်းတာပါ ULD ကဘာလဲဆိုရင် sign parameter ကို confirmation လုပ်ဖို့အတွက်စမ်းတာပါနောက်သူ့ကိုစမ်းပြီးရင်ဒီဆက်တဲ့3ခွင့်မရှိပါဘူးပြစ်ပြရပါတယ် WLT ကတော့စမ်းပြီးရင်ဆက်3ခွင့်ရှိပါတယ်ဒါကတော့သူတို့ဘိုင်လုတ်တက်လုတ်တက်ခါကျရင် sequence နဲ့ဘယ်လိုသွားလဲဆိုတာလေးကိုလုတ်ရင်း sequence တွေကိုပြထားတာပါဒါ working load test ပါလုတ်ရင်း sequence ဒါ working load test ဆို static load test ဆိုလုတ်ရင်ဘယ်လို procedure နဲ့လုတ်တယ်ဆိုတဲ့အကြောင်းနောက်တချို့လုတ်တက်လုတ်လို့ရှိရင် canlish နဲ့လုတ်တယ် canlish နဲ့လုတ်ဖို့အချိန်မလုံလောက်ဘူးနေရာမလုံလောက်ဘူးဆိုရင်ကျွန်တော်အင်ကာပိုင်နဲ့ tension reaction ပိုင်လုပ်နဲ့ test လုပ်လို့ရတယ်ဆိုတဲ့အကြောင်းပြောတာပါဒါ load test လုပ်တဲ့အခါမှာကျွန်တော်တို့ဒါလုတ်ဆက် cylinder ရဲ့ setup ကိုပြတာပါဒါအတူတူပါပဲပိုင်မော်တင်တဲ့ load test နော်ဒါလည်း static load test လုပ်တဲ့အခါမှာ canlash နဲ့လုပ်ရင်ဘာတွေလုပ်လဲဆိုတာကိုရှင်းပြတာပါဒါတွေကိုကျွန်တော်အကျဉ်းထုတ်မယ်မပြောပါဘူးဒါတကယ်ကို heavy duty ပိုင်တွေကို canlash load test နဲ့စမ်းတဲ့ဟာတွေပါအဲ့လောက်ထိဝိတ်ကြီးဒီကြောက်တုံးတွေကအလုံးတမီတာပတ်လေရှိတဲ့ကြောက်တုံးတွေကွန်ကရစ်တုံးတွေအများကြီးစီထားတာပါအဲ့တော့ဒိုတယ်ဝိတ်ဘယ်လောက်ရှိမှန်းဆိုတော့ကျွန်တော်တွက်လို့ရမှာ1မီတာကျူဟာ 2.4 တန်ရှိပါတယ်နော် 2.4 တန်ရှိရင်ခင်ဗျဒီမှာတင်ထားတဲ့အလုံးပေါင်းဘယ်လောက်ရှိမှန်းဆိုတာခင်ဗျစဉ်းစားကြည့်နော်ဒါကတော့ schematic diagram လောက်တွေဘယ်လိုတင်နေ main beam နေ secondary beam နေဘယ်လိုထားသလဲလုတ်ဆဲတွေဘယ်လိုထားသလဲ hydraulic jet တွေဘယ်လိုထားသလဲနောက်ကစတမက်တိုင်မိုတွေတာဂိတ်ဒီဘက်မှာထားသလဲဘူလာတွေဘက်မှာထားသလဲနောက်ကပရက်ရှာဂိတ်ဒီဘက်မှာထားသလဲဒီ level instrument တွေဘက်မှာထားသလဲဒီ setup ကိုအထင်းမြင်ပြတာပါเนาะအဲ့တော့ကျွန်တော်တို့စတမက်တိုင်ရင်ခါကြစာပြီး instrument တွေလည်းတုံးပါလေဒါကတော့ကျွန်တော်တို့ hydraulic jet เนาะ pressure တင်လို့ရှိရင်လုတ်တင်လို့ရှိရင်လုတ်တယ်ဆက်ပါဒါတော့ကျွန်တော်တို့ဆလင်ဒါပေါ့လုတ်တင်ဖို့အတွက်ဒါဒီလုတ်တက်လုတ်တက်ဟာနဲ့ပတ်သက်တဲ့ပုံလေးတွေကျွန်တော်ရထားတာပါ
ဟိုဒီမှာတော့ကျွန်တော်တိတ် exercise မလုပ်ပါဘူးထုတ် test ပြောခွင့်ရခဲ့လို့ရှိရင်အဲ့ကျကျွန်တော်အသေးစိတ်ပြောပါမယ်ပြီးရင်ခင်ဗျာ test လုပ်လို့ဘာလုပ်လို့လုပ်တိုင်းမှာ gauge တွေ instrument တွေမှာ calibration ဆက်ရှိရပါမယ်ဆက်တစ်လုံးဒီ gauge တစ်ခုဒီရာသက်ပံသုံးခွင့်မရှိပါဘူးတစ်နှစ်6လ2နှစ်ခွင့်ပြုတာရှိပါတယ်အဲ့တော့ကိုယ် site မှာသုံးမဲ့နော် gauge ပဲဖြစ်ဖြစ်ဆက်ပဲဖြစ်ဖြစ်ဒီသူရဲ့တက်တန်းအတွင်းမှာရှိပါတယ်ဆိုတာကို test လုပ်တိုင်းမှာပြရပါမယ်ဒါက calibration certificate ပဲဟုတ်ပြီဒါကလည်း instrumented load test ပေါ့ ultimate load test မှာသုံးတဲ့ strain gauge extensometer load cell စတာတွေဒါဆိုရင်ဒါကျွန်တော်တို့ strain gauge ပိုင်းကြောင်းထဲမှာ concrete ပိုင်းလောင်းထဲကထည့်လိုက်တာပါဒါမှနောက် test လုပ်လို့ရပါတယ်နောက်မှထည့်လို့မရပါဘူးကဲဟုတ်ပြီအဲ့တော့ဒီ deep foundationမာဒါကျွန်တော်ထုတ်ထားတဲ့ notes ပါ yellow foundation deep foundation ညီကြီးကောင်းတယ်အထက်သိမ့်မမြင်ဘူးဆိုရင် yellow foundation တောင်းတယ် deep foundation ကတော့အထက်နိုင်မိမယ်ညီကြီးမကောင်းဘူးအထက်မြင်ရင်လုံလီများရင်ကျွန်တော် deep foundation သုံးပါတယ်ဒါခုနကကျွန်တော်ပြောပြီးသွားပါပြီနော်ပိုင်းအခုဒီဒမီတာပိုလောင်းရတယ်ကတ်အောက် level အထက်ကိုကတ်အောက် level ဒီ bike ထဲကိုဝင်ဝင်ရပါတယ် 75 နော်ပြီးလို့ရှိရင်ကျွန်တော်တို့တန်ကတန်ကြောင်းက increase လဲဘလောက်ဝင်ရပါနောက်ပြီးရင်ကျွန်တော်ထရီမီနဲ့လောင်းနေဆိုရင်စံကအနည်းဆုံး9လဲကျွန်တော်ပြောရပါမယ်180 200စသည်ဖြင့်သုံးရပါမယ်နောက် river gauge ဒါဒီဇိုင်နာနဲ့ပုံဆိုင်ပါတယ်များသောအားဖြင့်အပေါ်တွဲမီတာကိုစံကြောင်းက 1% လောက်မောင်းပြီးနေထည့်ပါတယ်တွဲမီတာရဲ့အောက်မှာဆိုရင် wifi% of the concrete area ထည့်ပါတယ်နောက်ဒါက load test load တဲ့ schematic diagram ကျွန်တော်ဆွဲပြထားတာပါနောက် load test အကြောင်းပြောခွင့်ရရင်ကျွန်တော်အသေးစိတ်ပြောပါမယ်အာခုနကတော့လည်းဇရားမှာပြပါတယ်လုတ် increment လုတ် test လုတ်လို့ရှိရင် percentage ဘယ်လိုတက်တယ်ဘယ်လိုပြန်ချတယ်အချိန်ဘယ်လောက်ဆောင်ပါလဲအဲဒါအရေးကြီးပါတယ်ကျွန်တော် ECC ပိုင်းကိုစာပေရာက point ချပါတယ်ပိုင်း contractor ဒီအဲ့နေရာအတိအကျမှာဘရောမှ install လုပ်မပေးနိုင်ပါဘူးဥပမာအားဖြင့်ကျွန်တော်ဒီအောက်ဘယ်ဘက်မှာပြထားတယ်အပြာက drawing ပေါ်မှာပြတဲ့အတိုင်းစာပေရာပေးထားတဲ့ပိုင်း center တကယ်လဲဆက်သမားကစကြီးကလှုပ်လို့လှုပ်လို့မြေကြီးကလှုပ်လို့လှုပ်လို့နေရိုက်လေရိုက်ပြီးတော့ယူရသွားမှာအဲ့ဒီအတွက်တိုးလာတဲ့ဆိုရင်ပေးထားပါတယ် 75mm အဲ့တော့ကျွန်တော်တို့ပိုက်ကက်မလုပ်ခင်တူးတဲ့အခါမှာ hacking လုပ်ပြီးရင်အဲ့ဒါတွေကိုတိုင်းပေးဖို့လိုပါတယ်မဝင်ဘူးဆိုရင် rectification လုပ်ဖို့လိုပါတယ်မျက်စိမှိတ်ပြီးတော့ engineer ethic ကိုချိုးဖောက်လို့မရပါဘူးနော်တော်တော်များများကျွန်တော်ထင်ပါတယ်ရန်ကုန်မှာ ECC တိုင်းအောင်မတိုင်းဘူးကြော်ရင်ခဲ့ရင်လည်းပဲတချို့ rectify မလုပ်ကြဘူးအဲ့ဒါကတကယ်တမ်းကတော့မားတယ်အဆောက်အဦတွေပြိုတယ်လို့နှိပ်သွားတယ်လို့ဆိုတာအဲ့ဒီရဲ့ spec တွေကိုမလိုက်လာခဲ့ရင်ဖြစ်ဖို့ပုံများပါတယ်ဒါကကျွန်တော်ပိုင်းတလုံးချင်းစီပြောတာကဲပိုင်း group လိုက်ကြည့်မယ်အပြာတွေက drawing ရပေးထားတာအနီတွေကဖြစ်ချင်သလိုရှေ့ယူလိုက်နောက်ယူလိုက်တောင်ယူလိုက်မြောက်ယူလိုက်ဖြစ်တယ်ပြီးရင်တလုံးချင်းရွေ့နေရင်မလိုရမလဲခါကြပိုက်ကက်ကို enlarge လုပ်ပေးရမယ်ကာပါမရှိတော့လို့ဒီ group like group ECC ချက်ရပါတယ်။ဘာဖြစ်လို့လဲဆိုရင်ဒီ group ရဲ့အလဲကောင်းမှာ column ရှိပါတယ်။ဟဲ့ group ရဲ့ ECC ဒီ simplify ကြော်ပါရင် column နဲ့အောက်က resist လုပ်တဲ့ center နဲ့မကပ်ရင် eccentricity ပေါ်လာပြီးတော့အဲ့ဒီ column မှာဘိုင်းမှာ moment ပေါ်လာပါတယ်။အထက်နေရင်ပြဿနာသိမရှိပါဘူး။အထက်အစိတ် 30 40 50 ဆိုရင်အဲ့ ECC ကို rectify မလုပ်ထားရင်ကျွန်တော်တို့ပြဿနာရှိပါတယ်။ဒါကြောင့်မလို့ဘိုင်းရိုက်ပြီးရင်ပိုက်ကက်လုတ်ခံနေ ECC တိုင်းရမယ်ဆိုတာအင်ဂျင်နီယာတိုင်းသိနေတယ်လို့ပါအဲ့ဒါတွေကိုမသိသေးဘူးဆိုရင်ကျွန်တော်ခုနပြောတဲ့ခင်ဗျားလုတ်သမားကောင်းအဆင့်ပဲရှိနေတယ် ECC ကိုတိုင်းပေးရမယ်တူရနေစဝင်သလားဆိုတာစစ်ပေးရမယ်မဝင် rectify စနစ်တကျဒီဇိုင်နာနဲ့လုတ်ပေးရမယ်ဟုတ်ပြီအဲ့တော့များသောအားဖြင့် ECC မကန့်ရင်ဘာလုပ်လဲဆိုရင်အနည်းဆုံးပိုက်ကက်နဲ့တိုင်းပေးနေပါလိချုပ်ပေးရပါတယ်အဲ့တော့အလုတ်တွေချုပ်တယ်ပတ်သက်နေပို့ပုံနဲ့အဲ့တော့တချို့လူကတိုင်းလာတိုင်းနေတော့မတိုင်းတော့မသိဘူးတိုင်းရင်သိမယ်သိရင်စနစ်တရလုံးမယ်ဆိုရင်ပတ်စံတွေကထပ်ကုန်မယ်အချိန်တွေကထပ်ကုန်မယ်နော်ဒါမှမဟုတ်တချို့က ethic ကိုချိုးဖောက်ပြီးတော့မျက်လုံးမှိတ်လိုက်တာလေအများကြီးရှိပါတယ်အဲ့ဒါတွေကတကယ်တော့မလုပ်သင့်ပါဘူးဒါကတော့ကျွန်တော်ပိုက်ကက်ကိုပြန်ပြန်ဆွဲပြန်ခဲ့ဟုတ်ပြီဘုတ်ပိုင် site installation ကျွန်တော်ဒါကတော့ဒီ site တွေမှာတကယ်သုံးတဲ့ set ကြီးတွေနဲ့ကျွန်တော်တပ်ပုံရိုက်ပြရတာပါဒါဆိုရင်ကျွန်တော်တို့ binding width အကြီးနော် crawler type နော်ဒါဆိုရင်ဒီမှာဒါတို့ packet နဲ့တူးတာဟိုတချို့ကြတော့မြေရမ်းပြောရင်မ
นูออร์แกนเนี่ยดูไม่เอาหล่นตัวลงเนี่ยเพื่อสุปแกเนี่ยดูได้เนาะถ้าเราปแกเนี่ยลงท่าได้ไปดูซะถ้าเอ็กซ์คาเวเตอร์ไปลงได้ไซด์ได้มาเอ็กซ์คาเวเตอร์ก็ซัพพอร์ตลงไปได้มีหีไปได้ดูไปได้สว่าไปได้พ่อไปได้แกครอลาเกรดตันนี้นี่เหี่ยวไปได้แล้วก็โหคนน่ะเนาะเว้ยคิชเนาะคิชที่เหี่ยวไปได้ตันนี้โหสตีไบอบัวโปรเทคชั่นโหမပြောင်းလုပ်တဲ့ဟာတွေဆိုအဲ့ဒါတွေကို support လုပ်ဖို့ဟိုဟာတွေမပေးဖို့ trimmy bike တွေမပေးဖို့တိုင်ရင်းတွေမပေးဖို့เนาะ crawler grain site မှာလိုပါတယ်เนาะဒါကတော့ KC bike ပဲပေါ့เนาะ site ထဲမှာကျွန်တော်ခေါင်းတဲ့ site location မှာဒါတွေဘယ်မှာထားမလဲဒါတွေအများကြီးခုနောက်မှာဆိုရင်ခင်ဗျားတို့တန့်နေရှိတယ်ဒါတွေကဘန်သူနိုက်တွေတင်တာရှိတယ်ရေတွေရှိတယ်ဗီနတ်မြေစသဖြင့်ထားတဲ့ဟာတွေအဲ့ဒီအတွက်တရားဒီလောက်ကြီးကြီးတွေဖြစ်တဲ့အတွက် foundation တွေပါတယ်လိုတယ်เราใช้ utilization plan ဆိုတာအဲ့ဒါကိုပြောတာဒါတော့ကျွန်တော်တို့ schematic diagram နဲ့အစစ်အစစ်ပြတာပါဒါ casing ကို vibro hammer နဲ့အောက်ကိုချတယ်ပြီးရင်ဒါက casing ချပြီးရင် pine unit နဲ့ pine တူးတယ် pine တူးလို့လိုချင်တဲ့တက်ပြောင်းရင်အောက်မှာ bucket နဲ့ cleaning လုပ်တယ် cleaning လုပ်ပြီးရင်ကျွန်တော်တို့ဒီမှာမလုပ်လဲဆိုလို့ရှိရင် rebar အောက်ကိုချတယ်ပြီးရင် concrete လောင်းတယ်ပြီးရင် cage ကိုပြန်ဆွဲထုတ်တယ်နောက်ဒီ6ဆင့်နဲ့သူstep by step ပြထားတာဒါခုနပြောတဲ့ silo တက်နေပေါ့ bento night တွေသိမ့်မယ်စသည်ဖြင့်เนาะဒါတော့အဲ့ bento night ဒီဟို twin ခုမှဖြောတယ်စီထဲမှာဖြောတယ်ပြီးရင် twin ထဲကိုထည့်တယ် twin ထဲမှာသုံးတယ် twin concrete လောင်းကနေအဲ့ bento night တွေကိုမပြစ်ပြစ်ဘူးပြန်ပြီးတော့ recycle လုပ်တယ်အဲ့ဒီလေလုပ်တဲ့ recycle လုပ်တဲ့ဟာကို bento night recycle လုပ်တာကို schematic diagram နဲ့ပြထားတာပါအဲ့တော့ကျွန်တော်တို့ဒီမှာ binary rig or excavator or ဒီ silo တွေရောတော်တော်များများကိုတစုတစီတဲ့တက်ပုံပြထားတာပါဒါကခုနပြောတဲ့ bentonite တွေကိုဘယ်လိုဖြော်တယ်ဘယ်အချိုးတွေနဲ့ဖြော်တယ်နောက်ပြီးတော့ twin တွေကိုဘယ်လိုလောင်းထည့်တယ်ဆိုတဲ့ schematic diagram ပါဒါကခုနတော့ကျွန်တော် binary ကို survey point ပေးပြီးရင် binary rig ကနှောက်ရက်တော့ drone တူးတိုင်းပျောက်သွားမယ်မပျောက်အောင်ဘေးမှာကျွန်တော်တို့ offset နဲ့ point တွေကိုသိမ်းထားပေးရပါမယ်ပြီးရင်နောက်ပြန်ပြန်မျောဆစ်လို့ရအောင်အဲ့တော့ total station နဲ့အဲ့ပိုင်းစားပြရတယ်ဒီတိုင်းတာကိုပြတာပါအဲခုနကျွန်တော်ပြောတဲ့အရင်တော့ကတော့ပထမဆုံးဘာမှမလုပ်ခင်ကပိုင်း point ကိုတန်ချောင်းလေးနဲ့ရိုက်ထားပြီးတယ်တူးလဲတူးလိုက်ကောတန်ချောင်းမရှိတော့ဘူးအဲ့တော့တန်ချောင်းရှိနေစဉ်တည်းက offset နဲ့နေရာကိုထားရပါတယ်ပြီးတဲ့ခါကျနေအဲ့ offset ကနေအခုပြန်တိုင်းသူ့ရဲ့ diameter ရဲ့ radius ကိုနှုတ်လိုက်ရင်ရမယ်အဲ့ဒါဆိုရင်ပိုင်း position မှန်မှန်မှန်စစ်လို့ရပါတယ်ဒါပိုင်း position ကို control လုပ်တဲ့နီးပါဆိုင်ပါအဲ့တော့ကျွန်တော်တို့တွင်းတူတယ်ဘင်ဇိုနိုက်အီကြီးကျွန်တော်တို့ထည့်ပြီးတယ်နော်အဲ့တော့ကျွန်တော်ဗိုက်ဘရိုဟမ်မာနဲ့ဒီဂေဇင်ကိုအောက်ချတဲ့ကောင်ပြရတာပါမှဒါဆိုတာဗိုက်ဘရိုဟမ်မာဂေဇင်ကိုဗိုက်ဘရိုဟမ်မာနဲ့အောက်ကိုခုန5မီတာရှိတယ်ဆို5မီတာချပေးကြအဲပြီးရင်ဒီမှာစားပြီးတော့တူးပြီးအဲတူးလို့ပြီးရင်တိုးလည်းပဲကိုလိုချင်တဲ့ level ရောက်ရင် bucket နဲ့ cleaning လုပ်ပြီးနော်cleaning လုပ်ပြီးcleaning လုပ်ပြီးရင်မှတန်ချင်းနေရှိတယ်တန်ချင်းတွေကိုမှပြီးတော့ ready site ထဲမှာ fabricate လုပ်ထားတယ်ဒီမှာဆိုရင်ညာ spacer block တွေတွေ့ရမလားအနည်းဆုံး75 to 80 mm cover ရှိတယ်နော်အဲ့ဒါတွေကို limit မှာခြေထားတယ်တွေ့ရမလား limit မှာခြေထားတဲ့အတွက်သူဒီဘလိုလဲလဲအများအမ်း cover 85ရှိနေတယ်ကဲပြီးရင်အဲ့ဒါကို grain နဲ့မြှောက်ပြီးတန်ချင်းချမယ်ဒီဘက်က schematic diagram ဒီဘက်က acua ပြီးရင်လုံလိုက်လုံແລະမလုံလောက်ရင် join ဆက်မယ်ကဲအဲ့ဒါပြီးသွားပြီဆိုရင် trimmy bike ကိုချမယ်ခုနကျွန်တော်ပြောတန်ချောင်း level ဘယ်လောက်မှာထားရမလဲဆိုတာကို engineer တွက်ထားပြီးတယ်เนาะကတော့ level penetration အပေါ်600ရှိရမယ်ဆိုတဲ့ level အကုန်လုံးစဉ်းစားလိုက်ပြီးတော့มาထည့်တာအခု trimmy bike concrete လောင်းဖို့စလုပ်ပါပြီပြီးရင် trimmy bike ထည့်ပြီးရင် concrete ကားကိုပြင်ထိုးပြီးတော့ concrete လောင်းပါတယ်ဒီလိုရှိရင်အားလုံးလောင်းပြီးလို့လိုတဲ့ level ရောက်ပြီဆိုရင် concrete casing ကိုကျွန်တော်တို့ပြန်ပြီးတော့ vibro hammer နဲ့ပြန်နှုတ်ပါတယ်။အဲ့ဒီ bentonite တွေကိုသူတို့ control quality control လုပ်တဲ့နည်းတွေရှိပါတယ်။နော်အဲ့ဒါတွေသိထားဖို့လိုပါတယ်။ bentonite ဆိုဒီတိုင်းလို့မရဘူး။ bentonite မှာ specific gravity ဘယ်လောက်ရှိတယ်စသဖြင့်သူရဲ့ pH ဘယ်လောက်ရှိတယ်ကျွန်တော်တိုင်းမရတယ်။ဒါဆိုရင် viscosity ကိုသူကတိုင်းတယ်။ဒီပေါ်ရင်တစ်ခုကိုထည့်လိုက်လို့ရှိပြီလွှတ်လိုက်ရင်ဒီစက္ကန့်အတွင်းမှာကျသွားမယ်ဒီထက်ညံရင်မ
กาดีแท้ยังมีอันนี้แหละไม่กานี่แหละไม่กามีอันไหนไม่กาเราก็สิได้นะถ้าเราสแลดี้อ่ะ density โตได้นะเนาะ density แล้วได้ไม่ได้บาเลยเนาะ density ได้ไม่ได้เนี่ยเตยได้ไม่ได้เลยสู้ descending นี่บาเลยเราลงไปได้บาเลยถ้าเรา pH เนาะ color code เนี่ยเนาะไอ้กองโลดมาสักกูรู้หาမျိုးแท้ไล่ได้อย่างใต้ကြီးได้อ่ะเบยอย่างเรามาชื่ออ่ะมั้ยไม่ชื่อรู้สิดีสแลดี้เนี่ย quality อ่ะไม่กามูเปลี่ยนอ่ะมั้ยเนาะนอกจากตัวเนี่ย send content send content ได้ไม่ได้เลยเว้ยโหတွင်းထဲမှာအဆင်မပြေဘူးเนาะဒါကြောင့်မလို့ send content send content များရင် descending လုပ်ပြရမယ်သဲကိုစစ်ပြရမယ်เนาะနောက်ဒါ particularity check ခုနကတော့ကျွန်တော်ပြပါတယ်ဒီ instrument တစ်ခုကိုအလျားချလိုက်လို့ရှိရင်သူကဘယ်ညာတိုင်းပြီးွားတဲ့အတွက်เนาะဒါကြဘယ်နဲ့ညာနဲ့အပေါ်တော့တူတယ်အောက်လည်းကြတော့ဘယ်ကများညာနည်းပြီးဆိုတွင်းကစောင်းသွားပြီเนาะဘယ်လောက်စောင်းသွားလဲဆိုတာကိုကျွန်တော်လုပ်တာโอเคဟုတ်ပါပြီကျွန်တော်အနေနဲ့ဒီခေါင်းငှို့ဘိုးပိုင်နဲ့ပတ်သက်တာကိုကျွန်တော်ခုနပြောဆိုပါတယ်ကျွန်တော်အဓိကက site engineer တွေအတွက်ပဲကျွန်တော်ရည်ရွယ်ပြီးပြောတာပါ site engineer တွေတောင်မှကျွန်တော်ဒီ site မှာ insulation လုပ်ရင် drawing ပတ်တာ insulation လုပ်တယ် test ပါညာကကျွန်တော်ဆက်သွယ်တဲ့ဟာလောက်ပဲပြောတယ်အသေးစိတ်မပြောဘူးအဲ့တော့အချို့မေးချင်တဲ့လူရှိရင်အခုဒီမှာ message နဲ့မေးလိုက်ရတယ်ကျွန်တော်တွေ့တဲ့ဟာတွေကျွန်တော်ဖြေပေးမယ်နော်နောက်ပိုင်းမှာမေးခြင်းလဲ Facebook ပါနေမေးလို့ရတယ်ကျွန်တော်သိတဲ့ဟာကျွန်တော်ဖြေပေးမယ်သိကြတဲ့ဟာမသိကြတဲ့ဟာမဖြေပေးဘူးနောက်တစ်ခါ policy နဲ့ညှိတဲ့မေးခွန်းတွေမမေးပါနဲ့ policy နဲ့ညှိတဲ့မေးခွန်းတွေကျွန်တော်မဖြေဘူးကဲစားပြီးတော့မေးလို့ရပါပြီဟမ် slide show က PowerPoint ဟုတ်ဟုတ်ပြီကဲကျွန်တော်တို့မေးချင်တာရှိရင် message နဲ့ပို့မေးလို့ရပါတယ်ကျွန်တော်တွေ့လို့ရှိရင်ဖြေနိုင်တဲ့ဟာဖြေပေးပါမယ်ဇော်နိုင်ဝင်းတွေ့တယ်ရာဇာဝင်းဝင်းအောင်အောင်ဆန်းလင်းဒေဝီဇွန်ပွင့်ခိုင်ကိုထင်းစန်းကျူနူမီကိုယ်ဆန်းယူ golden test ဘာအရာ particularity ကျွန်တော်တို့ check ပဲဒီခုနေ့ဖြစ်ရင်တော့ကျွန်တော်ဒီအဲ့ဒီ test စီကြမှာကျွန်တော်တစုတစ်ပေါင်းလည်းပဲကျွန်တော်ပြောရင်ပြောမယ်အခုကျွန်တော်မပြင်ဆင်ထားဘူးကဲမိကုန်းနေတက်လာလို့ရှိရင်ကျွန်တော်ဖြေနိုင်ရင်နောက်ထပ်ကျွန်တော်ဟိုနောက်ရှိပါလိမ့်တယ်အချိန်မိနစ်20လောက်ရှိပါလိမ့်တယ်ရအောင်ကြည့်တယ်ဆိုတော့ဘယ်လိုချက်လို့ရလဲဟင်ပမာကြီးอ่ะအားလည်းနေပါလိပစ်အကြောင်းသိကြပါလားဆိုတော့လိပစ်ဆိုတော့ကျွန်တော်တို့လိပကလူကဒီရဲ့ flow level မှာရက်ဖို့အတွက်သူကအောက်မှာလိပစ်1800 2000လိုပါတယ်ဒါကြောင့်မလို့ပိုက်ကက်ကအောက်ကိုချပေးရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ cut out level တွေကလည်းအောက်ကိုကျအောင်ပါပါပိုင် test အကြောင်းတွေကတော့ကျွန်တော်ခုနပြောရမယ် PID test PDA test နော် working load test ultimate load testအဲ့ဒါလေးကခေါင်းစဉ်တစ်ခုပြောလို့ရပါတယ်ကျွန်တော်တို့ရဲ့ဒီ group ရဲ့ master ဦးဆန်းကျူတို့အဖွဲ့ကကျွန်တော်ကိုခွင့်ပြုခဲ့ရင်ကျွန်တော်အချိန်တစ်ခုပေးရင်ကျွန်တော်အဲ့ test တွေကျွန်တော်ပြောပြလို့ရပါတယ်အခုကတော့ကျွန်တော် minimum ပဲဒီ site engineer လောလောဆယ်တယောက်အနေနဲ့သိတင်တာတကယ်တော့ test တွေလည်းပဲ site engineer တွေသိတင်ပါလေဘာလို့ဆိုရင် test တွေဒီ site engineer တွေရဲ့လက်အောက်မှာလုပ်တာပါဒါပေမဲ့အဲ့ဒါတွေပြောသွားရင်ပိုင် installation နဲ့ပတ်သက်တဲ့ quality control တွေကျွန်တော်မလုံလောက်ပါဆိုလို့အတွက်ကျွန်တော်အခုထည့်မယ်ပြောတာပါပိုင်းလေးအဘန်ဒန်ဖြစ်တယ်ဆိုတာကတော့အဲ့ဒီမှာ install လုပ်စင်မှာပုံမှန်မဟုတ်ဘဲနဲ့ပြဿနာတစ်ခုတက်တယ်ဆိုရင် inspector ကအမြဲတမ်း highlight လုပ်ပါတယ်
อินสตาไฮไลท์ลงปี้ยินคุณน่ะပြောတယ် low art test တွေအမျိုးမျိုးလုပ်ပြရပါတယ် proof မလုပ်နိုင်လို့ရှိရင်အဲ့ပိုင်းကို abandon လုပ်မယ်ပြီးရင်သူ့ကို compensate ပြန်ပြီးတော့ရိုက်ပေးရပါတယ်အဲ့တော့ contractor ဆိုတာကတော့ compensate ရိုက်တယ်ဆိုရင်ဈေးတွေကအများကြီးကျက်လာမယ်မလုပ်ချင်ပါဘူးအဲ့တော့ဘာဖြစ်လဲဆိုရင်လုပ်ပြီးသားပိုင်ကိုလည်းပဲသူ့ရဲ့ technical အရာဆောင်းဖြစ်ပါတယ်ဆိုတာကိုသူ contractor တွေအမျိုးမျိုးမှားပြီးတော့ကျွန်တော်တို့ proof လုပ်ပြပါတယ်ပေးဆုံးမလုပ်နိုင်ရင်တော့ဘာမှမတတ်နိုင်ပါဘူးပြန်ပြီးတော့ compensate လုပ်ရိုက်ပေးရပါတယ်ကိတ်လျာဥစားယူမြေကိတ်လျာဆိုတာကများသောဖြင့်ဘာမျိုးဖြစ်တယ်လဲဆိုရင်ကျွန်တော်တို့ဘိုးပိုင်ကိုတူးတယ်တူးပြီးတော့ပြဿနာတစ်ခုရှိလို့ပုံမှန်အပြင်တစ်နေ့တွင်တူးပြီးတစ်နေ့လောင်းရပါတယ်ခါကြရင်တနေ့ချင်းတူပြီးတနေ့ချင်းမလောင်းနိုင်တဲ့အခြေအနေမျိုးဖြစ်သွားတတ်ပါတယ်တရက်နှစ်ရက်ကြာရင်ဒီတွင်းရဲ့နံရံမှာကျွန်တော်တို့ကိတ်လျာလိုဟာမျိုးဖြစ်ပါတယ်အဲ့ဒါမျိုးဖြစ်ရင်ဘာဖြစ်လဲဆိုရင်ကျွန်တော်တို့ skin friction တွေရကုန်ပါတယ်ဒီဇိုင်နာတွေကဒီဇိုင်းလုပ်ရင်ပိုင်ရဲ့ capacity ဒီ skin layer နဲ့ embedding နှစ်ခုကိုယူထားပါတယ်အဲ့တော့ skin friction ကျသွားပြီဆိုရင်အဲ့ပိုင်ဒီတန်တရာခံနိုင်တယ်ဆိုရက်ပိုင်ဒီတန်တရာမရှိပါဘူးဒါကြောင့်မလို့ကျွန်တော်တို့ရဲ့ room မှာကပိုင်ကိုနေခြင်းလောင်းရမယ်ဆိုတဲ့ဥပဒေရှိပါတယ်။ဒါကြောင့်နေခြင်းမလုပ်ရင်ဘာဖြစ်လို့ရလဲဆိုရင်အဲ့ဒီ twin ကိုပြန်ပြီးတော့လှုပ်ရတယ်အဲ့ဒီ gate တွေကိုပြန်ပြီးတော့ပျောက်သွားအောင်လုပ်ရတယ်ဆိုအဲ့ဒါမျိုးတွေကျွန်တော်တို့ရှိပါတယ်။ဒါမှမဟုတ်ကျွန်တော်တို့ပုံမှန်အပြင်ဘိုးပိုင် twin တစ် twin ကိုတွေ့ရင်နေခြင်းလောင်းရမယ်ဆိုတဲ့ဥပဒေမလောင်းနိုင်ခဲ့လို့တခြားပြဿနာကြောင့်ဖြစ်ခဲ့ရင်ဘယ်လိုလုပ်မလဲ။နောက်ဆုံးဘယ်လိုမှလည်းမလုပ်နိုင်ဘူးဆိုရင်ကွန်ပစိတ်လုံးမလားတော့အဲ့ဒီပြဿနာရှိပါတယ်ဒီမှာဗီဒီယိုလေးလိုချင်ပါတယ်ဆိုတော့ကျွန်တော် Facebook မှာကျွန်တော်တင်ပေးမယ်အဲ့ဒီဗီဒီယိုပိုင်ရဲ့တိုးနဲ့ဘိုးပိုင်တန်ကြီးနဲ့ဘယ်လောက်กว่าမလဲဆိုတော့မြန်မာပြည်တော့ဟိုအမြောက်ထဲမှာဆိုတဲ့အတွက်ဘယ်သူမှ control မလုပ်နိုင်ဘူးခင်ဗျာတိုးကိုပို့တူးထားတယ်ဆိုရင်အပေါ်မှာတော့ခင်ဗျာရဲ့ cut out level နဲ့အပေါ်ကိုထွက်နေရမယ့်600နဲ့ချိန်ပြီးတော့အပေါ်မှာလုပ်တယ်အဲ့တော့တိုး level က loader နဲ့နှိမ့်နေရင်တန်ကျင်းကညီကြီးနဲ့နည်းနည်းသွားတိုက်မယ်တိုးကိုနည်းနည်းငကိုရေကပို့တူးထားရင်လွတ်နေမယ်ဒါပေမဲ့အဲ့ဒီကောင်က level ပြဿနာတော့သိမရှိပါဘူးဘာဖြစ်လို့လဲဆိုရင်တန်ချောင်းဒီအောက်ကအဲ့မှာပဲတန်ကြီးနည်းနည်းတက်မှာပါနောက်ပြီးတော့တကယ်တော့တန်ကြီးမတက်ပါဘူးဘာဖြစ်လို့ဆိုရင်ကျွန်တော်တို့စတီးပိုင်တွေပါတွေကိုရိုက်ထားရင်တန်ကြီးတက်ဖို့ဆိုတာကရေနဲ့လေနဲ့လိုတယ်ညအောက်ထဲမှာလေလုံးဝမရှိပါဘူးဒါကြောင့်မလို့ထိနေလဲတကယ်တော့အဲ့အောက်မှာပြဿနာမရှိဘူးဘာလို့ဆိုကျွန်တော်တို့တစ်ခါကြ H ပိုင်တွေနှစ်20 30ရိုက်ထားတာတွေညအောက်ကပြန်ဖော်ရင်တစ်ခါလေအစ်စ်လောက်နီးပါးကောင်းတာတွေရှိပါတယ်အဲ့တော့သူကလေနဲ့မတွေ့တဲ့ရေပဲရှိတဲ့အတွက်တန်ကြီးမတက်ပါဘူး presentation file လိုချင်တယ်ဆိုတာကကျွန်တော်ကအကုန်ပေးလို့မရဘူးဘာလို့ကျွန်တော်ကိုယ်တိုင်ကတချို့ဟာတွေကလူများရှိရကူးခဲ့တာအဲ့တော့ကျွန်တော်တချို့ပေးလို့ရတဲ့ဟာတွေကျွန်တော် Facebook ထဲမှာကျွန်တော်တင်ပေးမယ်အဲ့ဒီကနေခင်ဗျားတို့copy and save လုပ်လို့ရတယ်အဲဒီမှာတီဟန်ထွန်း precast file တကယ်တော့ကျွန်တော် precast file တကယ်ခင်ဗျားတို့ရဲ့ group ရဲ့ administrator ခွင့်ပြုရင် precast file ကြီးမှာကျွန်တော်တသက်ပြောပေးပါမယ်တခါမဟုတ်ဆိုရင် geotech precast file မှာကျွန်တော် consultant design လုပ်နေတာကျွန်တော်9နှစ်ရှိပါပြီဒါမို့ precast file နဲ့ပတ်သက်တဲ့အတွေ့အကြုံလည်းကျွန်တော်ကအများကြီးရှိပါတယ်။ဒါပေမဲ့ဘိုးပိုင်ကတော့လူတွေရဲ့အရေးကြီးတဲ့ project တွေသုံးနေ exposure နည်းနည်းနည်းတယ်ထင်လို့ကျွန်တော်ဒီတစ်ခေါက်ဘိုးပိုင်ကိုရွေးတာပါ။တကယ်လို့ကျွန်တော်ကိုအချိန်ထပ်ပေးခဲ့ရင်ကျွန်တော် precast file အတွက်တသက်ကျွန်တော်ပြောပေးပါမယ်။အကျော်တိုက်ဖို့ပိုင် group ပိုင်ဒီမှာဒီဇိုင်းလုပ်တဲ့က
pine spacing ကိုညာတော့မြန် 3 diameter နဲ့ဒီဇိုင်းလုပ်ပါတယ်အများစုပါတခါလေးကြရင်နေရာမရှိမှ 2.5 လို့ပါလို့သုံးပါတယ်အဲ့တော့အနည်းဆုံး 3D ပုံမှန်ဒါကတော့ 3 ထက်နေရာမရှိရင်တော့ 2.5 အထိကျွန်တော်တို့သုံးပါတယ်ခုနကကျွန်တော်ပြောလိုပါပဲဒီနေ့ဒီ pine ကို install လုပ်ရင်အနည်းဆုံး24နာရီကြော်ပြီးမှသူ့ရဲ့ 3D กว่าတယ် pine ကိုကျွန်တော်တို့ install လုပ်ခွင့်ရှိပါတယ်ဒါကနားလည်တဲ့ inspector ရှိတယ်ဆိုရင်လည်းပဲ तू ကမနေ့နေ့ညတစ်ခါတည်းခွင့်မပြုပါဘူး base cleaning bucket ဆိုတာကကျွန်တော်တို့ဒီရှာလေးနဲ့ပေါ့ तू ကလှည့်လိုက်လို့ရှိရင်အထဲကိုပဲဝင်လို့ရတယ်ပြန်ထွက်လို့မရဘူးဆိုတော့အဲ့ဒီနီးနဲ့ cleaning လုပ်တာပါအဲ့တော့အဲ့ဒါနဲ့အချိန်5ချိန်လောက်လုပ်လိုက်ရင်အောက်မှာတူးစင်တော့ကျသွားတဲ့ဟိုက10 mm 20 mm 30 mm အတိုးအဆညည်ကြီးဘတ်စတွေအထဲဝင်သွားပါတယ်အဲ့ဒါကိုဘယ်သူမှမမြင်ဘူးအောက်မှာဆိုပြီးတော့ထားခဲ့ရင် soft toe ဖြစ်သွားပြီးတော့ concrete လောင်းထည့်ရင်သူကပြီးသွားတော့အောင်လည်းမပြော့ဘူးအဆောက်အဦတက်လာရင်ခံနိုင်လောက်အောင်လည်းမမာဘူးเนาะဒါကြောင့်မလို့သူက soft toe ဖြစ်သွားပြီးတော့ designer အရှုံးလုပ်ထားတဲ့ကျွန်တော်တို့ end bearing ကမရှိတော့ပါဘူးအဲ့ဒါဆိုရင်နောက်ပိုင်းแกป่ายกูต้มเนี่ยคามาสแตมเม่นี่บาดิย้าနိုင်ล่ะเออคนเราเนาะจนวิดีโอมาปะซะสรุปคราวนี้กราวด์ลงพี่ดอเลยคราวนี้จ้ะไอ้ออกกูมาออนลงตาเลยสิบาดิECC อ่ะตะกระด้างป่ายเฟ้ဖြစ်တာမဟုတ်ဘူး ECC อ่ะล้วยတယ်ล้วยတဲ့အတွက် ECC ကိုโมเมนต์ကိုဘလို့ပြန်ပြီးတော့ counter လောက်အောင်လဲဆိုရဲနီးတွေအများကြီးရှိပါတယ်။ဟိုတခြားပိုင်ဖေးဖြစ်တာတွေကတော့ပိုင်ကျိုးတာတို့ slip ဖြစ်တာတို့ကတော့ဘာမှမတတ်နိုင်ဘူး။သူ့ကတော့ compensate ပိုင်အစားထိုးပိုင်တစ်လုံးပြတ်သွားရင်နှလုံးသုံးလုံး symmetry ဖြစ်အောင်ပြန်ပြီးတော့လောက်ရပါတယ်။ဒီဇော်ပွင့်ခိုင်ဇွန်ပွင့်ခိုင်ထက်ထက်ထက်တက်ကကြည့်ရတာဖွန်ကမြန်မာဖွန်ကလွဲနေတယ်ထင်တယ်ဖတ်လို့မရအောင်ဟမ် ECC ကိုဘယ်လောက်ခွင့်ပြုလဲဆိုတော့75ဘာဖြစ်လဲဆိုရင်ဒီပိုက်ကက်တွေကိုဒီဇိုင်းလုပ်ရင်ဒီဇိုင်းအင်ဂျင်နီယာတွေက75အထိသူခွင့်ပြုထားတယ်ဒါကြောင့်မလို့တရားဝင်85အထိလွဲခွင့်ပေးပါတယ်85နဲ့ကြော်ရင်ခုနပြောသလိုဘေးကပိုက်ကက်တွေပါနေနဲ့ပြန်ထည့်ရမယ်ဟာရှိပါတယ်ဒါပေမဲ့ပိုင်တလုံးနဲ့ ECC 75လွဲတာကသိပ္ပံတာမရှိဘူး overhand ပိုင်ကက်ကာပါရှိနေပြီးတာပဲမရှိရင်ပိုင်ကက်ကို enlarge လုပ်ပေးလိုက် group ECC အောက်ရင်တော့ခုနပြောသလိုအနည်းဆုံးပိုင်ကက်တွေနဲ့ပြန်ပြီးတော့ကျွန်တော်ချုပ်ပေးရမယ်ပြန်ပြီးတော့အဲ့ ECC ကြောင့်ပေါ်လာတဲ့ moment တွေကိုပြန်ထိန်းပေးရပါညမနာ ECC ကိုဆက်နဲ့မလုပ်ဘူးဆိုရင်ခင်ဗျာခုနတော့သူပြထားတယ်လေ particularity ချတဲ့ plant line ကျိုးတစ်ချောင်းနဲ့ plant line နဲ့ချလေအပွားနေပေကျိုးနဲ့တိုင်းအကြမ်းမြင်ဒီမှာတရားရှိတယ်အောက်မှာဘလောက်ရှိတယ်လဲအဲ့ဒီကနေပြီးတော့ဒီ view plant line နဲ့ကျွန်တော်စစ်လို့ရပါတယ်ဒါပေမဲ့ခုနပြောသလိုပါမှောင်တယ်ခုနေဖြစ်တယ်ဆိုရင်တော့နည်းနည်းတော့ခက်တာပေါ့ဒါပေမဲ့ဒါကလည်းပုံမှန်တိုင်းနေတာပါပဲမိုးကျော်base cleaning ကို bucket တစ်မျိုးတည်းနဲ့ပဲလုပ်ရတာမဟုတ်ဘူးအဲ့မှာကသူတို့ကသူတို့မှာ bucket type တွေအမျိုးမျိုးရှိမှာပေါ့လောက်တာကတော့ bucket နဲ့ပဲအဓိကလုပ်လို့ရတယ်ဒါပေမဲ့ bucket ကိုပုံစံအမျိုးမျိုးနဲ့သူတို့ design လုပ်ထားမယ်မြေပြော့တဲ့နေရာလားမြေမာတဲ့နေရာလားစသဖြင့်ပေါ့ဟိုကျွန်တော်လဲ by contractor ရဲ့ company မှာလုပ်တဲ့မဟုတ်တဲ့အတွက်ကျွန်တော်လဲအသေးစိတ်တော့မသိဘူးဒါပေမဲ့သူ့ bucket ကလှည့်လို့ရှိရင်ဝင်လို့ရတယ်ပြန်ထွက်လို့မရဘူးပြီးလို့ရှိရင်ခုနပြောသလို effective ဖြစ်အောင်သူတို့အဲ့ဘတ်ကက်ကိုတော့ဒီဇိုင်း2မျိုး3မျိုး4မျိုးရှိရင်ရှိမှာပေါ့ဘတ်ကက်ကတော့ဘတ်ကက်ပဲဘိုင်တိုကလီနီ air compressor air compressor ဆိုတာကကလီနီဆိုတာကလေထဲမှာပဲလုပ်လို့ရတယ်အောက်မြေအောက်ရေထဲမှာလုပ်လို့မရပါဘူး
วิบากสิ่งใดสิ่งใดนี่อะไรก็ด้วยด้วยมันอยู่อันบริโภคเนี่ยส่วนเอร่าเรา very specialized กันเลยไหมจันโอเลเอร่าเราดีจังดีอยู่ Today explain bentonite technical data อะไรสาวนี่เรามาพยายามเลยจันโอเลไม่ยากหรอกตัวมา density บลาวชี้อะไรweight บลาวชี้อะไรนั่นก็ pH บลาวชี้อะไรสัตว์ที่เห็นอะไรก็ตัวเองเมตาซีเมนต์คู่คู่มาเสียพันยาวไปยังรู้กับว่าเห็นเท่าก้าวไปแล้วจะโน้ตดีบล็อกดงงูเป็นเซมิไพเนี่ยดีกว่าท้าวไปเต็มสิ่งกูว่าไปมาลูกตรงนั้นแล้วเต็มสิ่งส่วนจะโน้ตบ่าวเบลเลยจะโน้ตไม่ได้อยู่จะโน้ตมีอะไรพี่แล้วดีก้าวไปดงงูเฮเดอร์ไรเชนเลเล่เซมิไพเนี่ยต้องชี้เอาจะโน้ตลูกค้าแล้วไปแล้วเต็มสิ่งส่วนบ่าวเบลเลยจะโน้ตไม่ได้อยู่เอาเมียดูไปโปรเจกต์ HPM with the rock strata จันโอเล่ปังการทรัดามาลูกดาวมาหูเรด้วยจันโอเล่ rock กี่บาริมาเราจันโอมาดูแต่แม้ตู้มาเรานู่นเลยดีเซิงตัวรีบาริเนี่ยตู้เลยส่วนวันนี้ตัวรีเราตู้มามีส่งชีบาริเอาดูจะขายได้ยังจันโอโปรเจกต์ที่มาเอาส่งไปมีจ้าเนี่ยเสียต้องเงินเลี้ยงเด็กยาวเลยค่ะมาเจ้าตัวรีบาริด้วยเจ้าตัวรีบาริพ่อเด็กส่วนเราจันโอตู้อยู่บาริแต่แม้หัวเจ้ากี่เบอร์เนี่ยเราเช่าชีเดียหามีเราจันโอมาตู้อยู่บ่าวแล้วเป็น rock socketing ส่วนจันโอนั่นมีดาวรูบารูยาวพอไปดูเท่าไหร่ไปคอนกรีตสแลมอ่ะ10มิลลิเมตรลวยระเนี่ยพยายามชี้หน่อยล่ะสแลมอ่ะก็เราก็ plus or minus เยอะๆเป็น20 25รอบที่ไปล่ะตัวเนี่ยตะแกรงอ่ะ10ลวยระอ่ะบามาพยายามไม่ชิวจนเราอ่ะเนี่ยอ่ะนี่มาจ้อซวานอกจากจ้อซินตั้ง deep basement top down construction ด้วยปลายเนี่ยกูปลั๊กเองกินปูสวยกูอินซูเลชั่นลบปูลงนี่แชร์ลงไปบ่าเอ้ออะไรเราตะแกรงก็รอปูมามาเว้ยเรารู้บ่าแล้วสุยินโหดูเลยคอนกรีตมันเอาแต่ตันยินแท้เลยมันเอาไงมาไอ้นี่เราสแตนเชียนลงขอล่ะบ่เอาไอ้ปลายนี่ไอ้มาเชียร์กี้ดิแท้เลยแท้พี่ดูแล้วไอ้ไอ้ได้มั้ยตัวไฮเลเวลตั้วพี่รอคอนกรีตลงแท้ล่ะบ่ไอ้ดิคอนกรีตมา retardation retention ဆိုရင်ဒါတော့ကျွန်တော်ထင်ပါတယ်ဘိုးပိုင်ရဲ့ method statement တွေမှာကြီးတိုင်းရရပါတယ်။ဘာလို့ကျွန်တော်ကဘိုးပိုင်ကုမ္ပဏီမှာလုပ်တယ်လို့မဟုတ်တော့ကျွန်တော်အလွတ်တော့မရပါဘူး။ဒါသိရင်ကျွန်တော်တို့သူ့ရဲ့ method statement တွေဒါမှမဟုတ်ရင် internet ထဲမှာရှာလိုက်ရင်ရပါတယ်။ retardation ဘာဆိုရင် retardation ဆိုတာကကျွန်တော်တို့ကွန်ကရစ်ကဘယ်လောက်ကြာမအောင်လောင်းဖို့တို့သရဲပေါ်မှာတည်ပြီးတော့ထည့်တာပါအောင်တို့လဲကာဘောင်ရီဘာနဲ့အစားသုံးတယ်ဆိုတာအဲ့ဒါတော့ကျွန်တော်တော့မလွေ့ဘူးရီဘာကာဘောင်လုပ်တယ်ဆိုတာကွန်ကရစ်ဘလော့သုံးရင်သုံးမယ်ပလတ်စစ်သုံးရင်သုံးမယ်ရီဘာဆိုရင်ရီဘာကတန်ကြီးတက်ပြီးတန်ကြီးရအထဲကိုနောက်ထပ်ကူးထိုင်တယ်တကယ်တမ်းတော့အဲ့ဒါဘယ်ကွန်ဆတ်တန်ကပေးတယ်လားဒါမှမဟုတ်ရင်ဆိုက်ကအင်ဂျင်နီယာသူ့အောက်သူထွင်လာတော့မသိဘူးကျွန်တော်ကတော့ပလတ်စစ်နဲ့ဒီကွန်ကရစ်လို့မဟုတ်ဒီမဆလာနဲ့လုပ်တဲ့ဟာပဲမြင်
นาะชินซอวินไดรฟ์ไดสราแลอดุรุเบ้บาซือตัวยีไม่ชื่ออูต้วยน่ะไม่เปียวอูสื่อยินดีไดนไดรฟ์ดูเรคอนกรีตลาวเนี่ยคามาแลเบ้ตัวบาลุเลยสื่อรู้ชินฮอปปาเนี่ยแท่เดเอามาฟลักซิเบิลป้ายแท่เดคอนกรีตโกชิปเบลาเซเบลาไม่จ่ออูเออป้ายฟลักซิเบิลป้ายโกชีๆทาไปยามะทาไปกว่าเตยสาชีวิน SID ซิโลไม่ลองยิน additional ไปกูตู้ยาได้คํามาเนี่ยมูลไปกว่าเว้ยอะแล้ว SID ไม่ออนรู้ส่วนยินอเบนันลงไล่ไปอเบนันลงไอ้ไอ้ใบชื่อแล้วไม่อยู่ซะได้ด้วยอตุสเปซิ่งก็แทบไม่ตรวจนี่แล้วให้แท้อ๋องบักแกเนี่ยไปดาวช็อตดูเลยอาเซมีลาไม่ปีดูอ่ะอะห่าเราปายคอนทรัคเตอร์เนี่ยตู้ออเปเรเตอร์ก็ไม่มาไม่ดีมั้ยเพราะฉะนั้นตรัวตรัวด้วยอาเซมีอย่างดูล่ะเราก็โลจินเนี่ยเดบยောက်ไปดีล่ะเว้ยโอ้ซันหน่วยไลฟ์กูไม่เผ็ดป่าเนี่ยส่วนไม่เผ็ดป่าเนี่ยส่วนบาไลฟ์กูงาบักแกเตตะเดลี่ลงมาเจ็ดกว่าแล้วมะวันนี้เพียงดีเปียวได้ห่าก็ดีมาเสร็จนี่มาหอบีลอๆเสร็จเราไม่เผ็ดป่าโมจ่อไปค้าเป็ดตัวเองบะโลลุกตะเลยไอ้ขะยาต้งเนี่ยค้าเป็ดตัวเลยสว่าจารย์ไม่รู้จารย์ก็เราไปเนกกิ้งโนไม่สิเดเนกกิ้งโกบอกราเราไม่รู้ไปค้าเป็ดเลยสว่าเนกกิ้งผิดตัวเราบ่มาลุไม่เอาอย่าอบอน้ามาส่วนเนาะยีดูพี่รอเปลี่ยนพี่รอเบลัดไปลุลุยาเดโกออกมาตุ้ยหินบ่มาลุไม่เอาอย่า PID test ลุรู้ชิงขะยาค้าใส่วาเลยสู่ปอบิปอลุด้าใส่มีส่วนไอ้ป่ายอเบนันลงมาเราโบปายนี่มาเซนชั่นปายกินโพสิโกแท้ยินบลูทิ้งเลยส่วนเอริยาตรุเมทัสเซมมาရှိတယ်သူတို့အပေါ်မှာဟိုစတိဖရိန်လိုဟာမျိုးနဲ့ထားပြီးတော့ဂုံးလေးလောင်းတဲ့အခါမှာအလုပ်တာတွေရှိပါတယ်ဒါတွေကသူတို့ဟိုစပက်ရှယ်ဟာတွေကြာရင်အသေးသေးရှိတယ်ကိုချောမီနီဘိုးပိုင်မြန်မာဖြစ်ကျွန်တော်ကတော့မီနီဘိုးပိုင်ကိုသိအားမပေးဘူးကျွန်တော်တို့ mini bow pine သုံးမယ်ဆိုပါဆို mini bow pine micro pine micro pine ဆိုတာ ground နဲ့ rebar ကိုပဲအဓိကအားယူရဲဟောင်းကျွန်တော်ထင်တယ်အဲ့ဒါမျိုးကိုကျွန်တော်ကပိုအားပေးတယ် technical ရ mini bow pine ကြတော့သူက bow pine အသေးလေးလုပ်တယ်ဆိုပြီးတော့လုပ်တာ technical ရတကယ်တမ်းတော့ဖောင်းမဖြစ်ဘူးအောက်ဒူရာဇောဒီဇိုင်းနဲ့ပိုပြီးအများကြီးတူးမိရင် rebar gauge ကို extension ဆက်ရလားဆက်เสียမလို့ဘူးလားအဲ rebar ကိစ္စကိုကျွန်တော်ပြောမယ်စင်ကူကပြန်လာတဲ့လူတွေရှိတယ်ရန်ကုန်မှာပဲလုပ်ဘူးတဲ့စင်ကူမှာမလုပ်ဘူးတဲ့လူတွေရှိမယ်ဒါကတော့စင်ကူမှာပုံမှန်ဆိုရင်ခင်ဗျဘိုးဟိုးကမီတာ50ရှိရင်အပေါ်12မီတာပဲတန်ကျောင်းထည့်တယ်အောက်မှာလုံးဝတန်ကျောင်းမထည့်ဘူးအဲ့တော့ကျွန်တော်ထင်တယ်ခင်ဗျ10မီတာလောက်ဘာလို့ပိုတူးလို့ကတော့ဘာမှတန်ကျောင်းထပ်ဖြည့်เสียမလို့ဘူးပါဆိုရင်သူ့ရဲ့ shear တို့ moment တို့အဖက်ဖြစ်တာကအပေါ်ပိုင်းမှာပဲဖြစ်တာဟိုအောက်တိုးနားမှာမဖြစ်ဘူးအားကြောင့်မလို့အောက်ဖက်မှာဒမီတာတော့ပိုတိုးမိလို့ဇာကြောင်မထည့်ထားရင်ကျွန်တော်အမြင်ရဘာမှပြန်လာမရှိဘူးမ်ဆွေဘေ့စ်ကလီနီလောက်တာဘန်တိုနိုက်ပြောကြီးကြံနိုင်ဘန်တိုနိုက်ကြံကြီးကြံတယ်မကြံဘူးဆိုတာကွန်ကရစ်ကဖိချလိုက်ပါပဲလေသူဖိနိုင်တယ်များဟာတွေအကုန်လုံးအပေါ်ထက်သွားမှာအဲ့တော့ဘလို့မှကြံစရာတော့မရှိဘူးအရေးအနေနဲ့အဲ့ဒီမြေကြီးတုံးလို့နည်းနည်းမာနေတဲ့ဟာတွေပဲအပေါ်မတက်နိုင်ရင်ကြံနေခဲ့မှာ
ท่าไหร่ดูดูแล้วรุ่นนี้ก็ไม่ใช่ไปได้ดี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 คนนี้มันอินดูยาวิดีโอเลยดีดูยาไอ้วิดีโอเลยดูจังดูยาไม่ยากเฟซบุ๊กก็ต้องเปลี่ยนก็ไม่ได้อ๋อมันเราถูกใจแล้วบ้านเลยคอนกรีตเราเนี่ยคอนกรีตสลับรูปแบบยังสูงอย่างนี้เราเนี่ยมั้ยเส้นเลยคอนกรีตเราเนี่ยตรงคอนกรีตสลับฟลูยังสูงเนี่ยเราเนี่ยล่ะไอ้เราไปนี่คอนทราคเตอร์เนี่ยอินจิเนียร์เนี่ยอสงเพียบเลยเปลี่ยนตัวย่อเว้ยนี่ก็ซ้อมป่วนไข่ตัวคนนี้เนี่ยดูดูดูอ่ะดูดูอ่ะคนนี้เนี่ยซอจีเนี่ยมีทางมีเยอะมันไม่แพ้ไม่เหนียวโอกาเนี่ยบักเก็ตวิญญาณซ้อมมีก็แท้ๆกันได้ถึงยาวอ่ะครับพวกเนี่ยทุกบาลูนก็มีอ่ะทุกลูกได้ตัวอู้ลูกเนี่ยครับทุกลูกมาคือมันจริงๆพอละมาหมดครับเอ้าโดเนี่ยตัวเนี่ยคิดเสร็จฉีดทามายาเลยส่วนตัวละถ้าสมมุติเนี่ยทุกลูกได้ที่มันไม่ยาวตัวอะไรดอกมาครับยาวเป็นแบบผู้ใหม่ๆแอร์คอมประชาชนลงนี่เยอะเลยอืมคุยกันสิล่ะคุณหาเราจะขยันช่วยดูที่เดียวได้ไหมจ้าเราไม่มีจ้าเราหัวเบาแต่เขาดูดีนอกจากดูความดีแล้วอันนั้นอืมรู้หรือเปล่าออกจากเด่นเนี่ยแต่ดูดีอ่ะเพื่อนไม่ดีดอกกว่า